တရားတော်နဲ့ရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားလည်အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိအောင်ကျင့်ကြံကြုံးကိုပွားများအထောက်ခံရပါစေလို့ဆုစွာမေတ္တာပို့သပေးလိုက်ပါနော်။မှန်ပါပါဘုရား။သစ္စာတရားတော်တို့ကိုဟောကြားရတဲ့သစ္စာနိဗ္ဗာန်မြတ်တရားတော်တို့ကိုဆရာမကူဘယံမူဉ္ဇံတော်မြတ်ဖြင့်ကိုတော်တိုင်းအကျဉ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြတ်စီတော်တို့ကိုတိုက်ကြွတော်မူမိထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့လည်းအောင်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၏ယနေ့နှစ်ပေါင်း2559ခုနှစ်တိုင်းသာသနာတော်အတွက်ရှင်ကြည်တတ်ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ခါတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်နဲ့နာကြားသိရှိနိုင်အောင်ယောဂီအပေါင်းတော်ပေါင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လေဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗိလံပြတွင်တင်ဆုံးမပြီးတော်မူခဲ့ကြသောဘဝတပါးသို့ကွယ်တော်အိဋ္ဌရောက်သွားကြပြီဖြစ်သောမွေးသမီးခင်ကျေးဇူးရှင်နှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့၏ကိုယ်ကျေးဇူးဆရာသမီးဖြစ်တော်မူသောကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီး၏သီလကုန်တမာတိကုန်ပညာကုန်တို့အားပူဇော်သောအခြင်း၎င်းကျေးဇူးဆတ်သောအခြင်း၎င်းဦးသိမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကြည်စုဆက်သောအနေနဲ့ခေါ်ကြသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်သဗ္ဗံပတ္တအကရဏံကုသလသဥပသံဗရံသစိတ်တပရိယောဓပနံဣဒံဗုဒ္ဓနာသာသနံခန္တီပရမန္တဘောတိတေခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောဘရူပဂန္တီနသမနောဟောတိပရံဝိဟေထယံတောအနုပဝန္တောအနုပကံတောပါတိမောခေစသံရောမတိညုဒာစဗတ္တသမိန်ပန္တင်စသယနာသနံအတိစိတ်တိစအာယောကောဣဒံဗုဒ္ဓနာသာသနံသဗ္ဗပပတအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျဉ်မပြုတ်ခြင်းရည်သည်၎င်းကုသလတာကုသိုလ်ကိုယာဟုပသံဝရာအကျဉ်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဓပနံအကျဉ်မိတိစိတ်ကိုယူစင်စေခြင်းသည်၎င်းအတိရှိဣဒံဤအဆုံးမတရားတို့သည်ဗုဒ္ဓံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့၏
ตาตนังอสงมาโดดีติเตคาติขันจินหุสุอาโกขันติขันติติขันจินขันติติปรมังยัตโตตโปอจินตินิพพานังกิเลสามะญิอิจินนิพพานโกปรมังยัตติหุ่ยพุทธังมัสสวาพะยาศินโตติวรันติขอรมูจะโกอิปรุปะกาติตุลวะอัตตโกตัพเพลิชิโตตุติปัพพสิโตยะหันมีติวาพุทธะอิตะปิตาทาวกะมีตินะหิโหติสินสิมะภิปรันตุลวะโกวิหิภยันโตကိုယ်စိတ်နှလုံးပင်ပန်းစည်ရဲ့အောင်မြင်ပန်းနှိမ့်ဆက်လေးရှိတော်သူသည်တမနောယဟန်မည်သည်ဝါစိတ်နှလုံးငြိမ့်၏ချမ်းသာသူမည်သည်နဟောတိမဖြစ်အနုပဝါတော်မစွတ်စွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတော်မငြင်းစေမတတ်ဖြတ်ခြင်းသည်၎င်းပါတိမောက်ခေအကြည်မှုဖြစ်သောပါတိမောက်ခသံဝရသံဝရောစပါတိမောက်ခတိလ၌သံဝရောစကောင်းစွာစောင့်စည်းခြင်း၎င်းဗဒ္ဒသမိန်စွမ်းဘောစဉ်၌မတ္တိညုတာစအတိုင်းရှိကိုတိတိဤအဖြစ်သည်၎င်းဗန္တင်စသယနာတနံစေရင်ရာဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအတိစိတ်ဤစိတ်ကိုအစိုးရခြင်းဒီဟုသောအတိစိတ်ကသိခာပဒ၌အာယောကိုစလုံးလပြုခြင်းသည်၎င်းအတိရှိဤဣဒံဤအလုံးစုံသောအဆုံးမတရားတို့သည်ဗုဒ္ဓံရှေးရှေးပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့၏အဆုံးမတော်နည်းဟု၍ဗုဒ္ဓနတ်လူတို့၏ချိန်ပန်ယဟန်တို့၏ဇယဖြစ်တော်မူသောမြတ်စွာဘုရားသည်ဝရံတိကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါပေ၏။အဒီနေ့ဘုသူမြေကဘောမှာတော့သိပြီးသားပဲသို့သော
ကဗျာလေတရားပဲလက်ခံပြီးမှာအယက်တောင်ရှာအောင်မှာပကုံးနေရှာအောင်မှာရှူစည်းရတဲ့ရောက်လေလုံးနေရအလုံးဟုတ်တော့နော်တရားဝဲနာတာကြတော့သူတို့တိုင်နေနေအကုန်အောက်ပြောအောင်မဝင်းကြီးဆိုတော့ယက်တောင်အဆုတ်ပါတာတော့မေညာဆော့ချုံတာအကျော်ပြောစရာတော့မှာ
กว่าห้าโมงเลยดูดูยอมยามเองยันนี่คิดกันเลยคิดเพียงในด่านนี้เนี่ยเชื่อพี่หรอกยอมเองสาวคนนี้สายด่าข้าพ่อโอ้ยเนี่ยอเมริกาเลยดีกว่าในจ้าละโลกอเมริกาเลยดีกว่าในจ้าละเลยเนาะข้าซาเจเลยดีกว่าในยูซาบุรีดีกว่าในตุยขอบุรีดีกว่าในด่านนี้เนี่ยคุณเนี่ยโลกีเยี่ยมเลยเนี่ยเวชินพี่หรอกไปไหมสุยินอะไรတရပိကံဒီမှာဒီဟုငါငါဥတီပြီးရတာကစက်ဘောဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကဥဒ္ဒပါတိဆိုတဲ့မြတ်စွာဘုရားရှင်ရဲ့နှုတ်ထွက်စကားတော်တနည်းအားဖြင့်ဟောဒီသာသနာတော်မှာအအူးဆုံးဗုဒ္ဓရှင်တော်ရဲ့နှုတ်တော်ဘုရားကထွက်ပေါ်လာခဲ့တဲ့ဓမ္မစကြာဆိုတဲ့တရားစက်ကြီးကိုစလို့ခဲ့တဲ့အလုံးမြင့်မြတ်တရားဒေသနာတော်ကပါတဲ့စကားလုံးတွေကတော့မှာဒီတော့ငါအခုလောကကြီးတက်တက်တင်တုံးဖို့တော်ပါမလားလို့ကတွေးပြီးပြန်တော့ဓမ္မစကြာကြီးလေ့လာပြီလေ့လာပြီလို့အခုတော်ဘုန်းတော်ဝိဒါဘောအာလုံးစက်ကောဥဒ္ဒပါဠိဆိုအကုန်ရွတ်နိုင်တယ်ကြားလို့ဘယ်ဘက်မှာလို့ဆိုတော့အဲ့ဒီမှာအဖြစ်ဘယ်ဘိုင်းမှာမြတ်စွာဘုရားကဟောဒီစကားလုံးကြီးစကောဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကဥဒ္ဒပါတိဆိုတဲ့ဥဒ္ဒပါတိထေရှားဖြစ်ပေါ်လာခဲ့တဲ့တရားငါမျိုးဟမ်ပြောခဲ့တာတော့ဆိုတာကြည့်လိုက်တော့ပါဒုက္ခသစ္စာရဲ့သစ္စာဉာဏ်ဣဂံဒုက္ခအရိယသစ္စာတိမိဘိကဝေပုဗ္ဗေအလလုတ္တုတေတုဓမ္မေတုသက္ခောဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိတံဘောပဏိတံဒုက္ခံအရိယသစ္စာပရိညေယံတိမိဘိကဝေအိမဆေဘုရားပါရိညာနာဘုရားမှာတောင်းပါပါပါပြီးတော့မှတန်ခေါ်ပဏိတံဒုက္ခအရိယသစ္စံပရိညာတန်တိမေဝိကဝေဒုက္ခသစ္စာဤသစ္စာဉာဏ်ကိစ္စဉာဏ်တတဉာဏ်ဟောဤတံဒုက္ခသဘုရားဒုက္ခသဘုရားအရိယသစ္စံဟုတ်ကလားဇဂုံတပါဆိုတော့သမုဒိယသစ္စာဤသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်နိရောဓသစ္စာဤသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်မေဃသစ္စာဤသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဟုတ်ဆက်နှပါသောဉာဏ်တော်လေးကုန်ဤဆက်လက်အဲ့ဉာဏ်တော်ဒီမှာဒီတရားမှာလို့ပြောတော်တာဆိုတော့ရေးလက်တော်ဘောတော်လို့ရတယ်မန်လိုဘောလေးပြုလို့ဖြစ်တယ်ဒီတော့ဒီ12ပါးအခြေပြန်ရှိဘုဘကသစ္စာနဲ့16ချက်နဲ့ပြန်တွဲအောင်ကျန်တယ်ဘယ်လိုနဲ့သွားလဲဆိုအဲ့တော့ဘောင်းမြဲစွာဘုရားတရားတော်ကိုတော့အဗဒံလေးတဲ့တရားကိုအလေးနဲ့ပဲပြီးဆက်သွားတော့မယ်ဆိုပြီးတော့တပုံလုံးအစပြန်ပြန်တော့မမီတော့ဘူးနော်အဲ့တော့ဒီနေ့အဲ့ဒါလေးကိုပြောဆိုတော့ဥဒ္ဓရတော်ဟောလို့တွေစက္ခုပုဒ္ဒပါတိစက္ခုမျက်စိဥဒ္ဓပါတိချင်းရှားဖြစ်ပေါ်လာဤလိုဒီလိုသုံးတာဒါပေမဲ့မျက်စိဆိုတဲ့အရာဥဒ္ဓရတော်တတ္တဝါတွေမှာဓာရ6ပေါ်ပါကြောက်လားပါရပါဘာလို့ဒီလိုရချောပါမြတ်စွာဘုရားပွင့်လာမှငါတို့ထံမှာပေါ်လာမှန်ပါဗျာတတ္တဝါတွေထံမှာပေါ်လာတာလားမှန်ပါဗျာအဲမြတ်စွာဘုရားပွင့်ပွင့်မပွင့်ပွင့်ဒီမျက်လုံးကြီးမရှိပါဘူးရှိပါတယ်ဗျာဒါပေမဲ့မျက်လုံးကြီးမျက်လုံးတွေဘယ်လိုပဲပါပါလောကဓာတ်တစ်ခုလုံးအမ
မိုက်မောင်ဖုံးနေပြီမြင်ရမှာမြင်ပါဘူးခင်ဗျအဲ့လိုဦးစင်းကမျက်စိလို့သုံးရင်လည်းစာပေစာပေဒီထဲမှာလိုက်လေ့လာကြည့်ရင်တော့သူကပတာရစကုညာနာစကုဒီလိုတော့အဲ့ဒီမျက်လုံးဘာမျက်လုံးပေါ်လာတာတော့ဆိုတော့ဉာဏ်ဉာဏ်လုံးပေါ်လာတာလို့သုံးရင်အလုံးမှုကဉာဏ်နာဥဒ္ဓဘာတိထပ်ပြောနေတာဒီကရစင်းသားပြီးဆိုရင်ကျုပ်ကအာမထမ်းမှာအိုင်းပုံလျှောက်စင်လာတော့ဟင်စကုဥဒ္ဓဘာတိဉာဏ်ဉာဏ်လုံးမှာလို့ပြောရင်နောက်ကဉာဏ်နာဥဒ္ဓဘာတိထပ်ပြောနေတော့မြတ်စွာဘုရားအကျိုးမရှိတဲ့မရှိတဲ့စကားကိုမလိုဘူးမလိုဘူးမပြောဘူးပထမကဦးစင်းကဒီဇက်ကုံမျက်စိပေါ်လာတာကိုပဲဉာဏ်ပေါ်လာတာကွာဉာဏ်ပေါ်လာတာကိုပဲပညာပေါ်လာတာကွာပညာပေါ်လာတာကိုပဲဝိညာဉ်ပေါ်လာတာဝိညာဉ်ပေါ်လာတာကိုပဲအာလောကပေါ်လာတာပဲလို့တခုနဲ့တခုထပ်တူပြုထားတဲ့ရူပကအလင်္ကာလို့ပြောလို့ချင်တယ်ဟုတ်ကဲ့နော်နာနေကြပုဂ္ဂိုလ်တွေဒီပါပဲပြည့်စုံမယ်လို့ထင်ပါဘူး။မှန်ပါပါဗျာ။အရေးကြီးတယ်နော်။မှန်ပါဗျာ။စဉ်းစားရအောင်။အဲ့ဒါယူပကအလင်္ကာဆိုတာချက်ကျူပြူတာ။မှန်ပါဗျာ။ဒါရောစက်ကူဆိုတာဉာဏ်ပါဘောကဉာဏ်ဆိုတာပညာဘောကပညာဆိုတာဝိဇ္ဇာဘောကဝိဇ္ဇာဆိုတာအာရောကပြောတာပါပဲကွာ။ချက်ကျူ။ဦးစင်းအဲ့ဒါလို့မမြင်ဘူး။ချက်ကျူပြူတာရေစကလုံးတွေကြွယ်ကြွယ်နဲ့ငါးမျိုးချက်ပြောနေစီရမလို့ဘူး။အဲ့တော့မျက်စိကမျက်စိပဲညာညာပဲဝိပညာပညာပဲဝိဇ္ဇာဝိဇ္ဇာပဲအပေါင်းတူတူလို့ပြောပြီးတော့ဆိုရင်မယူဝဲစဉ်းစားမရတာပုဂ္ဂိုလ်ကပြန်ပြီးသုံးသပ်ချက်အဲ့တော့ဒီဘက်မှာဥဒ္ဒရာစကုညာနာစကုကိုတို့မသုံးတော့ဘူးအဲ့ဒါဘယ်လိုသုံးမလဲဆိုတော့မျက်စိအမြင်အမြင်ဆိုတာအလေးအောင်ရှိမှအခြေရှားဘုရားဟုတ်ကဲ့နော်အဲ့ဒီအမြင်ကလေးပါပဲသိကျေတော့မှဆိုလို့ဒီညအမြင်တော့ပဲပြီးလို့ရပါဘူးဘုရားအဲ့တော့အမြင်လေးကိုဒီလိုလေးပဲပြင်ရသုံးသပ်လိုက်တော့နော်အာရမအမြင်နဲ့ဓမ္မအာရမအာရမအမြင်နဲ့ဓမ္မအမြင်ပါဘုရားတတိယအဖြစ်မိစ္ဆာအမြင်နဲ့ဓမ္မရပြောအိသာမိနဲ့ဓမ္မအမိပါဗျာမျက်လုံးတွေတော့ပါနေကြတာပဲဒါပေမဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတို့ပွင့်ကျွန်းပေါ်ပေါက်မလာလို့အရိယသစ္စာ၄ပါးမြတ်တရားရှိကိုသာသိရှိကြားနာတွင်မရကြရင်သူတော်ကောင်းတို့ဦးစင်းတို့မြင်နေတဲ့အမြင်တွေဓမ္မအမြင်တွေလားမိစ္ဆာအမြင်တွေလားဒါကြတော့ဦးဇင်းတို့ဒီနေရာပါဠိကဆရာတော်ကြီးကပြောသွားတယ်။ဟိုးအနောက်နိုင်ငံကအမတန်ချူးကျော်ချက်မြင့်ကြတဲ့သိပ္ပံပညာရှင်ကြီးတွေဒီပုဂ္ဂိုလ်ကြီးတွေဟာတကယ်ဆိုရင်အနိစ္စဒုက္ခအနတ္တလက္ခဏာတွေသာသိရင်ဘုရားတော်ဖြစ်နိုင်စွမ်းရှိတဲ့ပါရမီရှင်ကြီးတွေလို့ဆရာတော်ပြန်ကြီးကထောက်ပြတော့တာရှိပါလား။ဟုတ်ပါရဲ့။ဟေးဦးဇင်းတို့ဒီအမြင်ကိုမြင်ရှင်။ဘာလို့လဲဆိုတော့ဒီနေ့ဘုရားတရားတော်ကိုသိပါပဲခံယူထားပါလေဆိုတော့တို့မြန်မာနိုင်ငံမြန်မာလူမျိုးမြန်မာဆိုတာခပ်ပေါ့ပေါ့ထင်တယ်တော့မှန်ပါပါဘုရားဓမ္မမျိုးနယ်ကြီးမျိုးနယ်ကြီး၃မျိုးကဆက်သက်လာတဲ့အချိန်မှာမြန်မာလူမျိုးရဲ့ជីပတုဘာမီဆိုတဲ့ genes မျိုးရိုးဗီဇကဓမ္မကဓမ္မဥပဒေကတည်လာခဲ့တဲ့အမတန်ထူးခြားတဲ့လူမျိုးတစ်ခုမှန်ပါပါအခုသာမျက်နှာနဲ့ကဘာအလဲနော်ယုံညာနဲ့အပြင်းနေကြောင်းဟုတ်လားအောက်တန်းကြာဟုတ်ကဲ့နော်ဟုတ်အခုအနောက်နိုင်ငံကမျိုးတွေဆိုတာတို့ကအဲ့ဒီတခြားသောမျိုးတွေဆိုတာမျိုးတွေရတယ်နော်အဲ့ဒါထားလိုက်တော့အဲ့ဒီမျိုးတွေအများကြီးရှိသွားတယ်ပမာဏကြီးနဲ့ဒူဒီ generation စဉ်းစားလာတာလေဦးဇင်းအများကြီးပြောရမပြောချင်တော့ဘာလဲဒါ prime prime နဲ့ DNA တွေပြန်စစ်နေတာဒါလည်းအဲ့ဒီတော့နိုင်ငံကမျိုးတွေတူတစ်ခုကနော်ကျွန်တော်နှောက်ရှိရှိနေအခုခုကြည့်
ိုးတွေပေါ့လက်ဖြစ်သမဲကလာမျိုးအဲ့တော့အဲ့ဒီမျိုးတွေသူတို့တွေဒီဘုရားတရားတော်တွေနဲ့မရင်းသိခဲ့ဘူးမသက်ဘူးဒါပေမဲ့သူတို့မှာခြိုက်တန်တဲ့ဓမ္မအမြင်တွေရှိနေရှိနေတော့သူတိုင်းပြည်ကိုထူထောင်ထားလိုက်တာကအခုဆိုရင်အလွန်အားကျစရာပေါ့ဥသိမကြံကပြောပါသူတို့တိုင်းပြည်မှာနေရတဲ့လူကြီးရဲ့90ရာခိုင်နှုန်းတော့တမန်အားကြီးပွားနေတဲ့လူကြီးတွေဟုတ်လားဆောက်နေရေမကူပါဘူးတယောက်တယောက်အနိုင်ကျင့်တယ်ဆိုတာရှိနော်တယောက်ကိုယ်ယူတယောက်ဝိစားတယ်တယောက်ကိုယ်တယောက်တန်ဖိုးထားတယ်အမှန်တန်ဗုဒ္ဓရဲ့38ပြာမင်္ဂလာတရားကအပား30လောက်ကိုသူတို့စီမှာအော်တိုရောက်ဗမာပြည်ရဲ့တပားတော်ကြီးကျွန်တော်ကြည့်တယ်အဲ့တော့ဘုမလောကကိုတိုးတက်အောင်ရှုမြင်နိုင်တဲ့ဓမ္မအမြင်ရှိမရှိရှိပါဘူးသစ္စာဆက်အောင်လားမသိဘူးဆက်ပါဘူးအဲ့ဒီတော့ဒီမှာဆက်ဖို့ကဘာလို့ပါကူကသစ္စာဉာဏ်ကိစ္စဉာဏ်တတဉာဏ်ဒီလိုသွားပြီသဘောပါလားပါပါဘူးတော်တော်လေးဒီလိုင်းကြီးစဉ်းစားလိုက်တော့လက်ကရေးနေတဲ့အကောင်အများကြီးပြီးသွားတယ်တော့ဒီနေ့ကျွန်တော်တို့လက်ထဲကိုအဲ့ဒီစာအုပ်ကလေးတွေပြလူလိုက်နော်နောက်နေရပြီမလားတော့ပြောတာပေါ့အဲတော့နော်အခုစဉ်းစားကြည့်လားလောကမှာမိစ္ဆာအမြင်နော်မိစ္ဆာအမြင်တွေကြီးစိုးနေတဲ့ကံတဲ့လောဘဒေါသမောဟတင်္ဂါးတွေလွန်လို့ပြီးတော့မိစ္ဆာအာစီဝတွေအသက်မွေးနေကြတော့ဒီပုဂ္ဂိုလ်တွေကလောကဓာတ်ကြီးမှာအမြင်ရှိသူတွေလို့ပြောရမလားအမြင်မရှိဘူးအဲ့ဒီစီးပွားရှာရတယ်ပေါ့နော်စီးပွားရှာတယ်ဆိုတာစီးရင်ကျင်လို့လည်းချမ်းသာတယ်ချမ်းသာတယ်လို့စီးပွားရှာတော့ခိုးပြီးရှာမယ်လိမ်ပြီးရှာမယ်သူများအသက်တက်ပြီးရှာမယ်သူများသားများပြင်းမပြီးရှာမယ်မိုးရဲ့စေတတွေဝေတတ်တဲ့ဘိန်းကင်းသစောလောသားရဲ့ရောက်ဝယ်ပေါက်ထားပြီးရှာဒီဘုက္ခုအမှန်တကယ်စီဘွားရှာနိုင်သူလို့ရပါဘူး။ဘုရားတို့မှာလည်းစက်ကုန်ဥဒ္ဒရာလေးဆိုတယ်။တမာဒိဋ္ဌိအမြင်ရှိနေတော့ဟုတ်ပြီနော်။သူဒီစီဘွားရှာတယ်လို့ဆိုပြီးသူများသက်သက်တဲ့သူဥစားပိုးတယ်သူများသားများပြမတယ်ဘုရားပြောတယ်ကြမ်းတမ်းတဲ့စကားပြောတယ်လေးကြီးသေးရဲ့ရောင်းဝယ်ဖောက်ကားတယ်ဆိုတာသူအကျိုးစီဘွားအတွက်အကျိုးအမှန်တကယ်အကျိုးစီဘွားရှိအောင်လုပ်လိုက်တာဟုတ်ပြန်လားလို့ပြီးဟုတ်ပါဘူးဗျာဘုရားသူတို့လည်းလုပ်ကြည့်သူရဲ့ချမ်းသာကြောင့်အစ်စ်လားဆင်းရဲကြောင့်အစ်စ်လားဆင်းရဲကြောင့်ဆရာပါဗျာကုသိုလ်လုပ်နေတာလားအကုသိုလ်လုပ်နေတာအကုသိုလ်ပါဗျာအဲ့တော့ကုသိုလ်ဆိုတာကောင်းဖို့ဟုတ်ကဲ့နော်ဆရာပါဗျာအကုသိုလ်ဆိုတာဆရာပါဗျာမကောင်းဖို့ဆိုးဖို့နော်ကုသိုလ်ဆိုတာကောင်းသောတရားတွေခံစားဖို့အကုသိုလ်ဆိုတာမကောင်းသောတရားတွေအဆုံးတရားလေခံစားဘူးဟမ်ကျေဇရဝုမေလာချက်ကလေးရှိဂျိုးကြီးကဉာဏ်ကြီးခန္ဓာတွေဘာဖြစ်ပြန်ဉာဏ်ကြီးပြန်ဆက်ဆက်ကြည့်မကခဏခဏနာယောဂရင်းညာကြဘေးအန္တရာယ်ညာကြဉာဏ်လုံးနဲ့လူများဘာဖြစ်လို့ကံဆိုးလို့အဆိုးတွေခံရတာအတိကပြုခဲ့တဲ့အဆိုးကံတရားစီးပွားရှာမှားခဲ့တော့အမြင်မှားခဲ့တော့နော်အကျိုးရှိတော့ပြရမှာပေါ့။သဘောပါလား။ဒါတော့အရင်ကတော့သိစားတဲ့တော့ကနောက်ထပ်ချွေးသိ။ဘာလို့တော့ဒီမှာတော့အဲ့မဲ့တော့ရေစင်ကတော့များကြီးကိုကူ။တော့ကလည်းမအဲ့ဒီစကားလေးတော်တော်ထွက်လာတယ်။ဦးကြီးကလည်းအရင်အလုံးကိုသဘောကျခဲ့တဲ့စကားလုံးလေးပါ။ရက်တော်ရေစင်ကတော့များကြီးမိတ်ဆိုခဲ့တဲ့စကားလုံးရှိတယ်။ဟောဒီတတ္တဝါတွေဟာတဲ့ငါဘုရားသိတယ်လို့များကုသိုလ်နဲ့ကုသိုလ်အကျိုးအကုသိုလ်နဲ့အကုသိုလ်အဖြစ်ကိုငါဘုရားသိတယ်လို့သာသိကြရင်အကုသိုလ်ကိုမင်းတို့အနည်းငယ်များတောင်စိတ်ကူးရဲမှာဟုတ်ပါဘူး။ဘုရားစိတ်ကြောင့်စိတ်ကူးရဲမှာမဟုတ်ဘူးလေ။ကြံစီရဲမှာမဟုတ်ဘူးလေ။ကုသိုလ်တရားကိုမင်းတို့အငမ်းမရရှာဖွေကြလိမ့်မယ်။ဟုတ်ပါဘူး။ကုသိုလ်ရသာသနာ့ဘဝကိုရောက်လာတော်တော်လို့ရဲ့ရှိဆောင်နမ်းပြတယောက်နေတဲ့တာဝန်ယူပြီးတော့နော်ရွတ်ဆောင်နေခဲ့တဲ့ကာလတစ်လျှောက်လုံးမန္တလေးမှာဆိုတော့မန္တလေးမှာရန်ကုန်မှာဆိုရင်ရန်ကုန်မန္တလေးရန်ကုန်ဆိုတာပေါ့ပါ
ကိုရှိရောက်တာယုံကြည်စိတ်ကူကအားလုံးဦးစင်းတာဝန်ယူထားတဲ့တပည့်အရင်နေနဲ့ဦးစင်းကတာဝန်ယူထားတာနော်အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေပေါ်မှာပေးဆက်နေတဲ့အခုဆောင်ရွက်ပေးနေတဲ့ကိစ္စမှန်သမျှတော့လို့ဦးစင်းတို့ဒီကြောင့်လည်းဒီမှာပဲဆက်ရောက်လာတဲ့အချိန်ဓမ္မကြီးကပူဇော်ပွဲတွေလုပ်နေနော်ဆရာဘုန်းကြီးပူဇော်ပွဲတွေလုပ်နေနောက်ပရိသတ်အသိဉာဏ်ကြီးတွေလုပ်ပြီးနေနော်အဲ့ဒါပါရည်ရွယ်ချက်တွေတို့ရတာဓမ္မတွေအာစိဏကံဒါနတွေနော်တမာရည်အမြင်တွေကျေပြတင်ချက်ကျေပြအောင်ကုသိုလ်တရားတွေတိုးဝါးတင်ချက်တိုးဝါးအောင်အကုသိုလ်တရားတွေရုပ်ရော့တင်ချက်ရုပ်ရော့အောင်ဒီလိုရွတ်ဆောင်နိုင်ဖို့အတွက်ကိုယ်စီရတာလေးစီအကောင်းဆုံးဆောင်ရွက်ပေးပါဘောပါလားကိုယ်တော်ဝါဆိုတာဓမ္မတိတ္တဆရာတော်ကြီးရဲ့အချင်းချင်းအပြန်လာဆွေးနွေးမှုရမယ်ညီနိုင်မှုရမယ်အပြန်လာဆောက်ရှောက်လို့ရမယ်အဲဆရာတော်ကပေါ်ပေါ်လာတယ်အများယုံကြည်သူအများလေးစားသူပေါ်လာရင်ဒီပုဂ္ဂိုလ်ပေါ်မှာပညာရှိများကမတိမ်မဆောက်အောင်တဲ့မှပြေးမယ်ပြေးမှပြေးမယ်ကိုကြည့်ပြေးမယ်မပြတ်စင်းသွားအောင်ဘုရားတိတ္တရဲ့အင်ဟာတော်တော်ရော့နေပြီအဲ့တော့ဦးဇေတာလေးကိုမြင်လို့မဆိုရင်တို့တကယ်ပညာရှိတဲ့တိုင်းပြည်ဆိုရင်လူများယုံကြည်လေးစားတဲ့ဆိုတော့ခုခေတ်လို့ဆို popular ဖြစ်လာတဲ့ထင်ရှားကျော်ကြားလာတဲ့ပုဂ္ဂိုလ်တစ်ပါးပါပေါ်လာပြီဆိုရင်ပညာရှိများကဝိုင်းရံပြီးတော့ထိမှပြရကူညီပြရကိုယ့်ဘက်သားကြီးပြန်ပြီးတော့ကြာရှုံးမပေါ့သူလျှောက်နေတဲ့လမ်းကလေးတက်ပါဒါပေမဲ့အခုဦးစိုးတို့ငြင်းနဲ့တွေ့ကြလို့များတော့ထိုးရနဲ့ဘူရတီးဘူရစော်ဘူရတော့ပညာရှိမမြင်ဘူးအဲ့ဒါသာသနာရဲ့အားကျစ်ချက်ဖြစ်တယ်ကိုယ်စလုံးကိုယ်စလုံးတွေကိုကြုံတွေ့လာတယ်ကြည့်လိုက်တော့အဲ့ဒီဟာတွေကိုကြော်သွားနိုင်တော့ခန္ဓာကောင်တရားဓမ္မတွေရတယ်တခါလေဓမ္မတိကတွေပေါ်မှာပုဂ္ဂိုလ်ဇွဲနော်ကင်းကင်းနဲ့တကယ်ကိုသာသနာရဲ့အကျိုးဆောင်တွေဖြစ်နေတခါလေလိုအပ်တဲ့နေရာကနေဖိမှပူညီဆောက်ရှောက်ဝိုင်းရံဒီလိုကုသိုလ်များလေးတိုးဝါဖို့ဒီပွဲကြီးတွေလုပ်ပြီးဥစဉ်ကြီးတွေ။နော်ထင်ပေါ်ကြလို့လည်းမဟုတ်ဘူးကြောကြတယ်လို့ဥစဉ်ကတော့ထင်ပေါ်ဖတ်လို့ဆရာအကြောင်းရှိတော့ပေါ့။ဟုတ်ပါဘူး။ဟုတ်တယ်ဟုတ်တယ်။အခုပြောကြသေးဆိုရင်နော်နောက်ထပ်နာမည်တရားဖတ်လို့ဆရာအကြောင်းကိုမရှိတော့ဘူး။အဲ့တော့ဆရာဘုန်းကြီးပရိယတ်တိဆိုတာကပရိယတ်တိသာသနာသာသနာရဲ့အမြင့်အရင်မူလပရိယတ်တိကိုယ်သာသနာကိုယ်။ဟုတ်ပါဘူး။ဒါတော့ဒီပရိယတ်တိသာသနာတော်ကြီးအရေးပါတော့ဆရာဘုန်းကြီးတွေဆိုတာကလူတွေနဲ့အချင်းချင်းနေတယ်အကြည့်တွေတော့ပြည့်ရတဲ့အကြံဘိုးကိုလူတွေမရိပ်မိနိုင်ဘူးမသိရှိနိုင်ရိပ်မိသိရှိဖို့တော့မချင်းခံနိုင်ဘူးဟောအဲ့ဒီအတွက်ကိုပြည့်ရတဲ့သာသနာတော်ဝန်ထမ်းကြီးတွေမပင်မပန်းနော်မချမ်းမကြပဲနဲ့သာသနာကိုဖြောင်းပြောင်းကြီးပြုနိုင်အောင်ပြည့်ရတဲ့စာကျဆရာတော်ကြီးတွေဆိုတာဘုရားတော်မြေရစိတ်တယ်ချင်းကတယ်တော့သိတယ်သူစာချခြင်းနဲ့စာပို့ချခြင်းနဲ့စာပေးတဲ့ပုဂ္ဂိုလ်နဲ့စာပြတဲ့ပုဂ္ဂိုလ်နဲ့ဆိုတော့သူတို့မှာဓမ္မနာမတွေနဲ့တွေ့ဖို့အချိန်များဦးဇင်းတို့တွားတွေ့နေတော့အချိန်ပြည့်နိုင်တာမဟုတ်ဘူးဘုရားဒီဘက်ကဓမ္မနာမနဲ့မရင်းဘူးဆိုရင်မရင်းသေးဘူးဆိုရင်လည်းအလိုနေပါမပေါ့ဗျာဆက်ဆံရေးအဆင်မပြေဘူးလို့ထင်လိုက်ကြတာဘူးဗျာဒါကိုဆရာတော်ဥပုသ်စာပတ်နေတော့ရှင်ဘီရင်ကိုွယ်တာပဲဘုရားဟောကနဲ့နတ်တော်မေလူဟုတ်လားနတ်တော်မေလူနဲ့ဘုရားဟောကကတော့ဒီလက်ကိုရှိပြီးပါပြောမယ်ဆိုင်ဆောင်လက်တော်မရှိဘူးဘုရားဘယင်းဘယင်းလို့လို့ပြဲအဲ့တော့ရှင်ပြအဆုံးမပါဘူးဆိုဘယ်လိုဘယင်းကဘယင်းလို့လို့ငါဘာမှအဆုံးမနေကြဘူးလို့ဟုတ်လားအဲ့တော့ဒါမေလူတော်မှသေကံဒီနောက်ဆုံးသူ့အတ္တခံရတော့မဆိုသွားကြတော့တော့မှာရှင်ပြလူတော်ကိုဒီနေ့တတ်ကြတော့ဗျာဆိုလျှောက်တော့မင်းတို့သူကျွေးရှိရတော့ဆက်မှာပဲတခုံးလေးပြောတာအဲမင်းတို့ကပြောပြီးတော့ကျိုးစေမတတ်တာဘာလို့သူဆရာတော်တသက်လုံးမင်းတို့အောင်ကြောင်းကြီးဆိုတာဒီနေ့ဒီကွာကြည့်လို့ရတယ်တသက်လုံးချီးကပ်ပူဇော်လာတာစကားတခုံးမှသူ့ကိုမပြောဘူးတဲ့ဒီနေ့ငါသိမဲ့နေ့မှာငါစကားတခုံးပြောလိုက်ဆိုပျော်လို့တတ်တော့တဲ့ဆရာတော်ရဲ့လူဆိုပြည့်ရည်သာသနာတော်ကြီးအတန်ဖို့ဥစ္စာကောင်းဖို့ကြီးပြီ။ဒါကြောင့်ဆရာတော်ကြီးဒီမပေမပန်းမဲ့နဲ့သာသနာတော်ကိုထမ်းဆောင်ဖို့ပြည့်ရည်ထောက်ပံ့ရေး
ခါနဲ့ဝိုင်းဖို့ဆောင်ရွက်နိုင်ဖို့ပူဇော်ပွဲကြီးကြီးကျေးပါ့။အလုံးမြင်တော့တယ်ဒီအမိစ္ဆာကြီးကြောင့်ကျောင်းမှာဘုန်းကြီးပြည့်အလူမလို့ပါ။ဟမ်။ဒီတော့စဉ်းစားကြည့်တယ်ဘောတော်တော်အားမှုကိုများတယ်။သူ့မြင်ကလားပဲဘုလိုမဟုတ်ဘူးကျော်။ဒီစည်းနာမမှန်ပါဘူး။သစ္စာဆိုရင်ဘုရားလောကရဲ့လောကီအကုန်လုံးကိုသစ္စာဆိုရင်ရေရေတင်းတင်းသာသနာ့ဘောင်မှာဘုရားမဆိုဒီခမဲတော်ကြီးကပြောတယ်ရှင်များတပည့်တော်ရှင်များကအာဏာနေမှုလို့နေနိုင်ရင်တော့ပြောတော့တပည့်တော်တော့သာသနာ့ဘောင်မှာနေနိုင်မှုဗျာနေနိုင်လို့နေနေဆိုရင်လည်းအကျိုးရှိအောင်နေတော်မူပါဗျာဒါနဲ့တော့အကျိုးရှိအောင်မနေနိုင်ရင်ရှင်ပြလူအောက်ကရောက်ငရဲမှာငရဲမှာတဲဟုံးမှာလူအောက်ကရောက်ဟုတ်လားခင်ဗျားတို့လူသားတန်းတန်းစားတာကျုပ်ကခင်ဗျားတို့တော့မအဆင်မရှိဘဲလက်ဟုတ်ရှိခံနေရင်ခင်ဗျားတို့ကိုကျုပ်ကကြောပေါ်ထင်ထားတဲဟုံးပေါ်မှာတော့ပါလားအောက်ကပြန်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 နဲ့ဘယ်သူမှလက်ဆိုဆရာဘုန်းကြီးဖြစ်နေတယ်ကျေနပ်တယ်လားဆရာပါအဲ့တော့ဒါလည်းကျုပ်ကလောကုလုတ်ရဲ့စေတနာပေါ်မှာသစ္စာဆိုရယ်။သာသနာတော်ကိုချစ်သောလူဒီနေ့ခါတော်မှဒီအကျိုးအလွန်လိုလားလို့ဒီကိစ္စရုပ်ကိုမှန်ပါပါဘုရား။ကိုယ့်တော့ကိုယ်ဆိုရင်တော့ဘာမှမလုပ်ပါဘူး။မှန်ပါပါဘုရား။သဗ္ဗေသင်္ခါရအနိစ္စရတာပညာယပတ္တိအခနိဗ္ဗိတိဒုက္ခေဧတမေကောဝိသုတိယာပိဟိကောဘောအေစင်ကုပ္ပာ။ဟုတ်လား။အဲ့တော့ဒီအစဉ်တန်ဒါနာတွေနော်ဒီအမြင်တွေကျေနာအောင်ဘုရားကရှေ့ဆောင်ပေးရဘုရားတာဝန်ဟုတ်ကဲ့ဆရာမိတ်ကအမြင်လာကြပြီဆိုတာလည်းနားပါပဲဗရာဟိတသည်ဒီကိုအကုန်လုံးဘုသူမင်္ဂလာချုပ်ပတ်ပါလားတဲ့ဘုသူမင်္ဂလာထိတ်ကပ်နေပါလားဩမင်းတို့အတွေးလောက်တယ်အဲ့ဒါအမြင်ပဲသူတို့မြင်တဲ့ချုပ်မြင်တူဟုတ်လားအဲ့တော့မြင်တူဆိုတာစက်ပေါ်ဥဒ္ဒပါလိအာရမမျက်လုံးပွဲထားဓမ္မမျက်လုံးပြီခုံးပွဲအဲ့တော့မြတ်စွာဘုရားကဓမ္မစကြာတရားတော်ကြီးနဲ့ဓမ္မအလေးအယံကြီးလောကကြီးကိုဆောင်ချလိုက်တော့ဟောပိစဝတ္ထုငါးခုကစပြီးတော့လက်ပြပါတော့ဆက်ရှိကလေးဟင်ဣဒံဒုက္ခအရိယသစ္စာဟောဒီဒုက္ခသစ္စာကြီးကိုဇဂောဥဒ္ဒပါရိနဲ့လည်းသူတို့မြင်သွားပြီဉာဏ်ဉာဏ်ဥဒ္ဒပါရိကလည်းသိတော်ပြီပညာဥဒ္ဒပါရိကလည်းပိုင်ပိုင်နိုင်နိုင်ပညာရှိပြီဖြစ်တော်ပြီဟောပညာချင်းရှားပေါ်လာဟုတ်လားဝိဇ္ဇာဥဒ္ဒပါရိဆိုတဲ့အဝိဇ္ဇာအမောင်းကြီးနဲ့ပဲလို့ဝိဇ္ဇာအလင်းရောင်ကြီးပေါ်လာပြီအာလောကောဥဒ္ဒပါရိပိတ်ပင်တာစီနောက်ရက်ချင်းရှိတော်ဘူးအာလောကောဆိုတာချင်းချင်းလေးလေးကြီးမြင်တော်တာအနောက်ရှေ့အထာတဝိသိကိစ္စတန်လျာမရှိတော့ဘူးဒါပြောတာဒီနေ့ကလားအဲ့တော့ခုခင်ဗျားတို့ခန္ဓာဘယ်နှပါအာဟုတ်ပြီတော်တော်ဦးဇင်းတို့ဘာရှိနေလဲခန္ဓာဘယ်နှပါအာခန္ဓာ၅ပါးသည်မြဲတော်တရားလားမမြဲတော်တရားမြဲတော်တရားဒါဘုရားရှင်တော်ဘုရားပွင့်ဖို့ပေါ်ပေါ်လာလို့ဘုရားတရားတော်တွေနာတော့ခင်ဗျားတို့ဘယ်နှပါသိရပါဘူးဒီကနမြဲလားမမြဲဘူးလားမြဲပါဘူးဗျာကိုပိုင်လားမပိုင်ဘူးပိုင်ပါဘူးဗျာဖြစ်ပြီးတော့ဖြစ်ပါတယ်ဗျာယုံတရားလည်းဖြစ်ပြီးရင်ဖြစ်ပါတယ်ဗျာဉာဏ်တရားလည်းဖြစ်ပြီးရင်ဖြစ်ပါတယ်ဗျာဘာဖြစ်စားလဲဒုက္ခသစ္စာပါဗျာသံသာလားစီရလားစီရပါဗျာဒုက္ခသာပိဏ္ဍတ်တော်တင်ညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တတ်သောသဘောဒီ၎င်းခန္ဓာကိုယ်ရတဲ့ကနှိမ့်ဆက်ခြင်းမခံရဘူးခန္ဓာပါဗျာချမ်းသာလားစီရလားစီရပါဗျာခန္ဓာမယဘာသစ္စာဘုရားသစ္စာပါဘုရားသစ္စာတည်နေတာသစ္စာနဲ့ခန္ဓာပါဘုရားဘာဖြစ်လဲသစ္စာတည်နေတာသစ္စာပါဘုရားသစ္စာဉာဏ်မှာနော်ခန္ဓာစင်းရဲ့ကြောင်းမြင်ရစက်ဖို့ဘုရားခန္ဓာစင်းရဲ့အမှန်ကိုတော်လို့ကိုယ်တိုင်ကိုယ့်မျက်လုံးနဲ့မြင်လာမှဟုတ်လားခန္ဓာပါဘုရားဘုရားကဒီအကျိုးသိသွားတယ်အဲ့တော့ဘုက္ကနာလိုရဲတော့တူရင်းကြည့်လိုက်။နော်။အဲ့ဒီတွေးတွေကမွေးသလားနာ။မှန်ပါဗျာ။
လောက်နောက်ပါဗျာဒီနေ့စီကြွေရှိတော့မန္တန်နေတိုင်းပေါ်တယ်မန္တန်ရလို့ပေါ့အချိန်ကတော့ကြည့်ပြီးတော့ဦးဇင်းတို့တွေးဖို့ပေါ့တော့တွေးချွတ်လာတိုင်းကြည့်ခါတည်းမေဖို့ပေါ့ပေါ့တို့မေကလာမေဖို့ပေါ့စိတ်ကုန်ပြီရှိတော့ဝေကုန်ပြီချွတ်လာခါတည်းနေချင်းနေတော့ပါရှေ့ပါဆိုတော့သူကရှေ့ရောက်တော့တို့မေကလာမေတော့လာကြည့်တာဝေကြည့်ဒါဒီလိုဝေဖို့ပုံပါဘယ်မင်းလေးတော့တော့ညုတ်ပြေကဘောလာတကယ်မကြည့်ကြည့်လေးပေါ့ဆက်ကောဘုရားယက်စီအမြင်လိုက်ဟောအဖို့ကောင်ကြီးရုပ်ဆောင်ထားတာကိုမင်းကလောဘဒေါသမောဟတွေမွေးပြီးတော့မွေးတော့နေတော့မင်းကနာကိုပါဘုဒ္ဓံသီးလို့ဟောကြည့်လိုက်တော့သူတို့ကလက်ဥတွေချီလို့သူတို့ကလည်းလက်ဥချီနေတဲ့ထိတ်ကောင်မင်းဟာမဟုတ်ဘူးဟုတ်ကဲ့ဟုတ်ပါဘူးဒီလိုစက်ဘုရားပါလေအမြင်ကမှန်တဲ့ကြည့်လေအာဟုဝမြင်မှန်ပါဘူးဟင်သဘောပါတော်ရလာရင်စာရတော်ရင်တည်ရထိုင်ရောကိုယ်ခန္ဓာရဲ့ဒုက္ခကိုမြင်အောင်ရှိဖို့လိုအပ်လိုအပ်ပါဘုရားဘုရားဆက်ဖို့ဥဒ္ဒရာပါမှန်ပါပါဒီဥဒ္ဒရာလေးမရှိတော့ဥစဉ်လို့တော်တော်ဘုရားယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါချစ်စရာခင်စရာဖြူလာတယ်ညူလာတယ်ပိတ်သွားတယ်ဝါအမလီချစ်စရာမျိုးဟမ်ဘောမှာအဲ့လားကတော့အမြင်ရှိလို့လားအမြင်မရှိလို့ဟောကာမောင်လာရစ်တာပြီးတော့စေတနာကြီးပါမိစင်လာတော့ဘလီချမ်းသာလိုက်တာတော့အမြင်ရှိကြလားမရှိဘူးအကန့်နေဖို့လို့ချီးကျူးနေတာတော့အကန့်တော့လဲပါဆိုတော့အကန့်ကန့်ရင်းဆိုတော့လက်ခံပဲရင်းပြီးပုံနေကြတာအကန့်ရင်းမြောက်နေကြအေးအလားအကန့်ပါဆိုတော့သူကလည်းမမြင်ရဘူးကိုကောအကန့်ကန့်ရင်းပြောနေတော့ဘယ်တော့သာယာလျာလက်ရှိလာတယ်ကိုသူတို့အရင်ကသာယာခဲ့ကြတယ်ဆိုတော့ဒါတော့ဟာတဲ့လာလို့ဘာလို့လာနေလဲ။ဟာဒီတက်ဘောတော်တော်စီတီတယ်တော့ငကိုရှိမှာ။အဲချင်းတယ်လာပြုံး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 နေ။မြင်နေတာကကြမ်းတယ်။ကြမ်းတယ်။ကြမ်းတာသူ့ပါလားအသူ့ပါလား။အသူ့ပါဗျာ။ချင်းတယ်လား။ချင်းပါဗျာ။အဲ့ဒါလေးကိုပြောချင်တယ်ဒိတ်ကုန်း။ဟာငွေရရအောင်ရှာနေ။ဟာဒီလိုဖိတ်တော်တယ်။ဘောပါလားယာလူကြီးအောင်လို့ဒီလိုသွားရေလို့ကြည့်တော့လိုင်းကိုလာတာကိုကျုပ်ရှိရတော့အဲ့ဒါကျင်းနေဘာလို့ကျုပ်ကအရေးမလို့မသိတော့ဘယ်ကမှမလားလာနေကျုပ်ကသူ့ကိုတာမန်ဒါဟာဒါပဲတခါတခါပဲဆရာနဲ့တခါဒါပဲရှိတယ်ကျုပ်တို့ကျုပ်တို့ကဘောကြီးကျုပ်မရှိဘူးဟမ်ဟုတ်လားဘောကြီးကျုပ်တွေဒါဘောကျုပ်ကြီးကျုပ်စီမလာနဲ့ဘောလည်းမဆုံးနဲ့ဘောကြီးလည်းမဆုံးနဲ့ကျုပ်စီမှာကျုပ်တို့တာလာလာမှာကျုပ်တို့ချက်ကဘာမရှိဟင်ဦးဇေနောဘုရားပဲရှိတယ်အဲ့တော့သူကဘောကြောင့်ကြီးကြီးသူကသူချုပ်တာအဲ့ဒါသူတက်တဲ့ချုပ်တာငါကြောင့်လာချုပ်တယ်စားတယ်တော့ပါအဲ့တော့ဝင်ကြီးရောအဲ့တော့သူချုပ်တာဘာနဲ့ဆိုင်ကျေလားသူကတော့အမြင်ရှိလို့ငါကြောင့်လာဝင်ကြီးပြုတ်လို့ဖြစ်လို့တကားတကားပဲတကားကြီးပဲသဘောပါလား အ
ဲ့ဒုက္ခသစ္စာလဲမှာပါခုနကဒုက္ခသစ္စာကြီးကိစ္စညာပြောတော့ဟာအမြဲမပြတ်နေဆက်နေသောကြောင့်လဲဘာသစ္စာဒုက္ခသစ္စာပါဗျာအမြဲမပြတ်လောင်ရိုက်နေသောကြောင့်လဲဒုက္ခသစ္စာပါဗျာအမြဲမပြတ်ထောက်ပြန်ပြည့်စုံနေသောကြောင့်လဲဒုက္ခသစ္စာပါဗျာအဲ့ဒါဒုက္ခသစ္စာကြီးကိုဒါကြောင့်ဒုက္ခပါလားဒါကြောင့်ဒုက္ခပါလားဒုက္ခသစ္စာရဲ့ကိစ္စညာသူကိစ္စလဲမြင်ရပါဗျာအဲ့တော့ဘုရားရဲ့လို့ဖြစ်လာတော့လူမှုဒုက္ခကိုချူလာပါဘုရားအဲ့တော့လူဒုက္ခကိုရုပ်တွေပြင်ဆင်ရကျမ်းသာတာဆင်းရဲပါဘုရားစိတ်တွေကမပြင်ဆင်ရဘူးလားဘုရားကရုပ်တွေရှာနေရတာမဟုတ်ဘူးရုပ်တွေဆင်းရွှေမွေကြောက်တာမင်းများတာတက်နေစားတရားခမင်းသာစားပြီးအချိန်ကရှာနေရတယ်လို့စိတ်တွေကြံတယ်လို့စိတ်အဟာရပြောင်းဖို့ပဲလုပ်ရတယ်လုပ်ရတာအလုံးမပြည့်ရတော့မစိုးရစီးနေရှိတယ်အလုံးမပြည့်ဘူးရာလူရှိတယ်အလုံးမပြည့်ဘူးဟဲ့သဘောပါလားဟောပြီဒီတော့တော်တော်ဟောလို့ပြီအမြင်ဟာဓမ္မအမြင်ဆိုတော့တရားအမြင်ဒါပေါ့အမြင်တရားခြေစားပေါ်တာလို့ပြောတာပါပါတော်တော်ဟောအမြင်မှာတရားပါလာမှာပါပါလားတရားပါလာမှာဒါမြင်မိစ္ဆာအမြင်ကိုလက်ကဲထားမလားတမန်အမြင်ရအောင်စူးစမ်းတမန်အမြင်ရအောင်စူးစမ်းဘုရားကြည်တိုင်းသောမျက်လုံးမျက်လုံးကြည်အကြည့်လေးခါအခုလောကဓာတ်ကြီးမှာဩပါဒဆိုတဲ့ဟောဒီအလေးရောက်ပြီလေရှိနေတာပဲမျက်စိလည်းရှိနေတာအစင်းတွေလည်းရှိတာမြင်နေကြတာပဲဘုရားမပွင့်လည်းမြင်နေတယ်ဘုရားပဲသို့တော့မျက်စိဘုရားမပွင့်ခင်ကအာရမဘုရားမိစ္ဆာအခုမျက်စိဘုရားပွင့်လာတော့ဘုရားဘုရားဖြစ်ချမှာကုတော်ကောင်းလို့ဦးစင်းတို့တွေဟာနော်ဒီသာသနာနဲ့တွေ့ပါပြီသာသနာတော်ကိုရပါပြီလို့ပြောလို့ရပါပါဘုရားဂျိနတ်ကလားဂျိနတ်ဒါနဲ့ကို့မှာအမြင်ရှိပါဘူးဘုရားနောက်အတိတခုနည်းနည်းလေးပဲပြောနိုင်မှာပါဘုရားအတိရောနောက်မှာနောက်မှာနောက်မှာနော်နောက်အချိန်ပြည့်တဲ့ဝါရင်းကြပါနော်စေသာနဲ့စေချောင်းရှင်နဲ့တွဲပြီးတော့လုပ်ကြတာပေါ့ဘုရားကျေရောညာနဲ့ညာဆိုတာအတိဉာဏ်ဆိုတာအတိပါဗျာခုလူတွေမှာအတိဉာဏ်ရှိပါဗျာရှိပါဗျာသိစံရှိပါဗျာရှိပါဗျာသိစံမှာလည်းသိစံအတိပိဋကမှာလည်းပိဋကမှာလည်းနည်းနည်းတော့မှာလည်းနည်းနည်းတော့မှာသိရှိတယ်ဉာဏ်မှာအတိဉာဏ်မှာဓမ္မအတိရှိပါဗျာဉာဏ်ရာချိတိတိရှိခုနပါနော်ဒီဉာဏ်ရာခုနပါနဲ့ရှိတဲ့တတ္တဝါအားလုံးအတိဉာဏ်ရှိကိုဘောကတက်ရှာဘလို့စားဘလို့ရှာဘလို့ပွေးရတယ်ဘလို့ကာကွယ်တယ်ဘလို့စောက်ရှော့သိလားသိပါဘူးသိတယ်တကယ်ဝင်အဲ့ဒါအသိပါမြတ်စွာဘုရားပွင့်လာတယ်အသိနဲ့ဘုရားမပွင့်ခင်ကအသိနဲ့ပါဘုရားအဲ့တော့မြတ်စွာဘုရားမပွင့်ခင်ကမိစ္ဆာဉာဏ်ဟုတ်လားဘုရားမပွင့်ခင်လေဆိုတော့ပြောလို့ရေရစာယူကြတယ်ကြာသနာယူကြတယ်ဟလားကျင့်စီရဘလို့အနေရဘလို့တော့ပြင်ရဘလို့ဟောလားထိုင်နေမလားပမာဏနိုင်မလားဘုရားရေဘလို့ပညာရှင်များလည်းတော့ဘလို့အိမ်မက်မရောင်းနဲ့ထိုင်တာထိုင်ကိုထိုင်ဖြစ်နေတယ်ဘုအကန့်သမားများလည်းဘာပဲပြောပြောတို့ပမာပမာချုပ်ချုပ်နိုင်တယ်ပမာကျန်တယ်ဘုမြင်မှမြင်မယ်ဘုပညာရှင်တွေများလည်းပြန်ကြည့်ရတယ်လောကကြီးရာရှာတတ်တယ်၊ကိုယ်တတ်တယ်၊လုံတတ်တယ်၊ကြံရတယ်အချင်းချင်းတွေလို့ဘိုးကဘာမှမကူဘူးမလားကျွန်တော်ကျွန်တော်ကောင်းလို့ဖောက်ဟောက်သွားပြီတော့ကျေတော့အထုတ်ပြီးတော့နားမမဲအစီအမောပြတ်တော့ဆိုတော့ကျွန်တော်ကတော့တာတယ်ဒီကဘာမှမလုပ်ဘဲနဲ့အချိန်ကကြည့်တော့ချိန်မပါဘရာဇီးနဲ့ပြည်တယ်တော့ဆိုပါနဲ့ဒီပါနဲ့တည်တယ်ဒီနည်းနည်းနဲ့ပါဟာဘိုးကြီးဘရာဇီးကတော့ဘာမှမပါတော့ဘာမှမဟုတ်ဘူးလေဒီမှာတော့ဘာလို့ပြန်လဲတာကိုကြီးရင်ကိုကြီးကလည်းနားမထောင်ဘူးကိုမင်းကဘောလုံးရှိတာသူကဘောလုံးတန်းမဟုတ်ဘူးတော့ပါလားငါဘောလုံးပဲကြည့်တဲ့တည်းကဘောလုံးတန်းပဲပွဲလာလူကမှမလာဘူးဘောမနာက
ိုင်းကျွေးဝေရောဘောလုံးဝနိုင်ငံရောလူမျိုးရောပါစိတ်ကြက်ပုံပုံယူပါပါပါဗျာဒီလိုလားပေါ့ရုပ်ချင်လို့လုံးလုံးရတယ်ဆက်ကုန်ဘောပဒုတိယနေ့ကျမဝါပါ
တတိယနေ့ဗတိယစရုဏနေ့မဟာနံပြစ္စမနေ့အာသီဟုတ်ကဲ့လားအဲ့ဒါသူသစ္စာညာသစ္စာညာကတ္တညာဉာဏ်ဟူတာပါလိမ့်ကပထမနေ့မှာခြေကိုတင်ညာဤတဘာဝဉာဏ်ဟူတာပါလိမ့်ဘောပါလားခြေနဲ့တော့ခြေတော့လက်တော်ဘုရားကငါဟောလိုက်တဲ့တရားအမြင်သည်ကိုယ်ဉာဏ်ဒီမှာဒါဟုတ်အညာတိကိုယ်ဉာဏ်ရောနောက်ပါမလားလားအဲ့ဒီအညာတိကိုယ်ဉာဏ်ရောဟာဒီကုံဘုတ်ကြီးကြောင့်ဖြစ်သွားတာဆက်ကောဥဒ္ဒဘာတိကိုယ်ဉာဏ်ကြီးမှာဖြစ်သွားပြီဉာဏ်နာဥဒ္ဒဘာတိအရှင်ကိုယ်ဉာဏ်မှာဖြစ်သွားပြီနောက်ပညာဥဒ္ဒဘာတိဆိုဉာဏ်ဆိုတာအသိရှိတာပေါ့မိစ္ဆာအသိနဲ့သမာဓိပညာပညာဆိုတာကိုမဲလို့သံဃာဝန်ကြောင့်ဆရာအမျိုးသမီးတွေကျတော့အိမ်တော်ကြီးတွေနဲ့ပညာအမျိုးသားတွေကျတော့စီမဆံမှုတွေပညာဟာတီးတီးမရှိပါဘူးရှိပါပါတယ်ရှင်အဲ့ဒါပညာခဲရတယ်ပညာဟုတ်ပါဘူးဟမ်လောကသားလို့တော့လေပညာပါဘူးပညာပါပညာဟုတ်လားတို့တော့မိစ္ဆာပညာနဲ့သမာဓိပညာဆိုတာမြတ်စွာဘုရားပွင့်လာမှာတရားဟောလိုက်မှဖြစ်လာတဲ့ပညာဘာပညာသမာဓိသမောပညာမရှိဘူးရှိတယ်ဒီတော့ယသောပြန်ပြောတဲ့ပညာဥဒ္ဒဘာတိပညာဆိုတဲ့အတ္တပညာဒီဥဒ္ဒဘာတိခြေရှားဖြစ်ပေါ်လာဤဆိုတော့ယသောတရားခေါ်မှမပညာဟောပညာဒီမှာပါမဉာဏ်ဟောဉာဏ်မဉာဏ်ဟောဉာဏ်အကျဉ်းတို့အများကြီးပြောကြတယ်ရှင်းလားအဲ့ပညာဥဒ္ဒဘာဆိုတော့ခုတော်အောင်လို့တာမန်မွေးကလေးကနေเนาะမွေးမွေးချင်းစကားပြောတတ်လာတယ်ဘယ်လိုရှိလဲရှိပါဘူးဗျာမရှိလို့ဒါပေါ်လို့ तू อ่ะနားပါတယ်နှာခေါင်းပါတယ်မျက်စိပါအမြင်ရှိတော့အမြင်နဲ့ကြည့်လို့ပညာအကြားရှိတော့ပညာသူစကားပြောတတ်လာတယ်ဆိုအမေဒီပြောတော့ကြည့်တော့ပေါ်လို့လုံးကြီးလေဟုတ်လားဒီကနေ့ကြားလာတာအဲ့ဒါကပညာစကားပြောတတ်ချမင်းစားလာဟမ်လေးပေါက်6ခိုင်လေးလားဆိုတော့ပေါက်တက်လာပြီဒီကလေးပေါက်တက်ပြီလားပေါက်တက်ပြီဘယ်လားဆို6ချက်6လခံရပြီဟုတ်ကဲ့လားအမရရပြီလားအခါလဲမတ်တရရပြီတော့ပါလားအာတန်ဒီရတဲ့တွေ့ဘယ်လိုပေါ့လားအေးအဲ့ဒါပညာရှင်းလားအဲ့ဒီလိုပုံတော်တို့မြင်စရာသိစရာကြားစရာဒီစရာနေတဲ့ယူဘဝလမ်းကိုရှောက်လာကြတာပဲမလားဒါပေမဲ့အဲ့ဒီရှောက်လာတဲ့တိတ်လာတဲ့တက်လာတဲ့ပညာတွေကနော်တရားနဲ့ညော်တဲ့မြတ်စွာဘုရားရဲ့အဆုံးမရှင်တဲ့ပညာမဟုတ်ရင်ဗာပညာတွေပြည်သာပညာဆိုတာပရိစ္ဆာသမုပ္ပါဒ်လေကြောင့်တာဏယလေကြောင့်နေပြီးဖြစ်တယ်တာဏယလေကြောင့်ဆိုချမ်းသာကြောင့်မဆင်းရဲကြောင့်ဆင်းရဲကြောင့်သမှုရရတိဖြစ်တော့သမှုရရပညာဆိုတာမိစ္ဆာပညာရှင်းလားဘုဘိုလ်ကိုဆင်းရဲတဲ့နဲ့တဲ့နဲ့အောင်လုပ်ပါလေရှင်းရသလားဒါမို့ကဘာကြီးပြတ်သွားလိုက်ကဘာအစားလားဓမ္မပြရည်ပြဆင်းလာလိုက်ကဘာပြက်ခါကြီးနဲ့ကြောင်းလာတဲ့ဓမ္မပြတဲ့ပုံတက်ပေါ်လာကြနော်ပတ်ချာနဲ့လာတယ်ဆိုဓမ္မပြတော့ပြင်းပြနေတဲ့ပုဂ္ဂိုလ်ဟောဟောလားရှင်းရတာတော့ရုပ်ညံ့တယ်လို့ပြီးပုဂ္ဂိုလ်ကိုရုပ်ညံ့တယ်မှမသိပဲနဲ့ဒါမို့ဓမ္မဘုရားအကြောင်းကြီးဦးဇင်းစာပေတွေထဲမှာဖတ်တယ်မှတ်တယ်ခါโอ้ตัวอุรุงอ่ะหลุดได้เนี่ยบ้ามาชาบุซ้าตอกเสียแล้วไม่รู้ไส้ยูเนี่ยแล้วไม่รู้เนาะตุมหาราที่ว่าไอ้เนี่ยนี่เยกี้เล็กก็ชาแม่เยกี้ก็บริยาก็ชื่อได้อ่ะสุดที่ว่าไอ้นี่ยะตาเยตนะตัดเลยป่ะแล้วโลภขึ้นแล้วโลภขึ้นมาแล้วตัวอะอย่างมาเลยเปล่าอะอย่างว่าตัวกูอย่างแล้วตัวนี่แหละแต่ตัวมากูว่าอะอย่างกว่าพอกล้องเออตัวเยกี้เล็กซูซ้าลูกဟာမြင်ကြီးကစားရတော့မှသိတယ်ကွာဆိုတော့ပညာလေးလေးရလာရောအရာပေါ်လေးလေးပြတ်ရှင်းလားအဲ့တော့အဲ့ဒီပညာတွေကမိစ္ဆာပညာတွေဖြစ်နေတော့တစ်ပြေးလေးတော့ပြတ်သွားဆုံးလို့ပါတယ်အဲ့တော့အောင်ရောင်လိုက်ခဲရောင်လိုက်အဲ့ဒါလည်းဘယ်လိုလုပ်လဲလုပ်ရတာမှမသိဘူးဟင်သူစီးရဲကြွေးမကနဲ့တဲ့နဲ့လာတော့ဘုခင်ရောမပြောရဲမဆိုရဲမလုံရဲမကန်ရဲဒီမှာပြောတန်ရီးသိတာဒါမှမနိုင်တော့ဘူးမနိုင်တော့ဘူးဒီကတော့
ဘာမှမသိဘူးမနိုင်လို့သာသိခံရတယ်ကုသိုလ်ရဟမ်အဲ့ဒီတော့တက်လာတော့ဘောပါဘောအနံကျတဲ့လူတွေဒီကောင်းလိုက်လာတော့ကြောင်းချခွာဆိုတော့ဆင်းတော့ဘောပါဘောအောက်တော့ဒီအသိခံသိခံမနိုင်လို့ပဲသိခံဘယ်လိုကြောင့်သိခံသိခံသိခံလေဆိုတော့ငယ်လေးကိုယ်ဆင်းရတဲ့လူကိုကိုယ်အချိုးမေးမှမကောင်းတာလို့ဆိုတော့ဒါတရားတွေဖြစ်တယ်သိအဲ့တော့ဆင်းတယ်သွားလိုက်စုံကြီးဆန်းကြီးကွာနေတယ်ကမ်းမမြင်ကမ်းမမြင်ချွတ်လန်းပြင်ရအခုမြတ်စွာဘုရားပွင့်လာတော့မှဒီကံတရားလွတ်လန်းကြရှိရှိရှိပါဗျာဘိုးရာရှိရင်မာဘိုးရာရှိရင်ဒီလိုကြိုးဖို့လုပ်နေပြီစာပါမဆက်ကိုဦးရပါလို့ဉာဏ်နာမဦးရပါပညာရောက်လို့ဆိုဇာတ်ဉာဏ်ဝိဇ္ဇာဥဒ္ဒတာ
အလေးတရားကတော့ရှိနေခဲ့တာပဲဒါပေမဲ့ရသော်ဘုရားပွင့်လာမှာပေါ်လာတဲ့အလေးကပါတယ်ပါလေနဲ့ပါလေဓမ္မရှင်ကုသမလေးကြီးဆိုတော့အနေစာဒုက္ခအနတ္တတွေသိရအောင်လားသိရတယ်ခန္ဓာကြီးကပါသစ္စာဒုက္ခသစ္စာသစ္စာကိုသိရင်သစ္စာညာသိရဟုတ်ပြီနော်အဲ့တော့ဒီခန္ဓာကိုယ်ကြီးရလာလာဘုရားချမ်းသာဘုရားဆင်းရဲလို့လားအဲ့ဒါကိစ္စနဲ့ပေါ့တော့ပါလားသစ္စာနဲ့ကိစ္စနဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဒီခန္ဓာကြီးရလေလာဘုရားချမ်းသာဘုရားကိစ္စလားဆင်းရဲဘုရားခန္ဓာလေးသူ့သူတော်ကောင်းတို့ကိုချမ်းသာပေးမှလားဆင်းရဲပေးမှလားအဲ့ဒါသူကိစ္စမှန်ပါပါဘုရားဟုတ်ပြီနော်ဒီခန္ဓာရနေတိုင်းမှာဖြစ်မှာစီရမခန္ဓာရနေနေတွေဘာသစ္စာကျင်းရတာဒီခန္ဓာလေးအဖာမရနေရင်အဖာမစီရနေပါလို့ဆိုဒီအလေးချက်ကြီးပေါ့နဘောအမောင်ပွေပုံးနေတာအမောင်ပွေပုံးနေတော့ဘဝတဏှာကြီးရှိမှန်းကြည့်တယ်ကျေလေဘုရားဘာသာကြီးဆိုရင်ဒီဘဝရှိတာလည်းဒီနောက်ဘဝရှိတာလည်းမကြည့်နဲ့အရင်ဘဝရှိတာလည်းတည်နေလို့ပဲအဲ့ဒီဘဝတွေကိုဝတ်တတ်မောတယ်အရင်ဘဝကိုသိနေလို့ဒီဘဝဖြစ်လာတာမိတ်မင်းတို့ဒီဘဝတည်းအောင်လို့ဆိုဒီဘဝတည်းဒီနောက်ဘဝဖြစ်ရင်မလေးဒီဘဝတော့ရှိပါသေးတယ်နောက်ဘဝကျရင်ဘယ်လိုဖြစ်ချင်တာဟမ်ရုပ်ဆင်းကဘယ်လိုအရာမောင်းကဘယ်လိုအသားရောင်ကဘယ်လိုအမလေးစိတ်ကူးရရင်တော့ပါလားဒီချမ်းသာအခြေကြီးတချမ်းသာအခြေကြီးနော်သူနဲ့ပြန်ဆောင်အောင်မလားမကိုကျူးရဒီဘဝအားနဲ့ဝတ်ကျွေးစားတာမကြည်လေဘူးမကြည်လေဘူးဘဝကြံတူဆုံးအောင်သိစချင်တော့ပါပါစဉ်းစားကြည့်ဓမ္မအလေးအောင်ရှိတယ်အမျိုးပိတ်ဖို့အဲ့လိုဘဝများစွာတူတူအပေါင်းသိနေရရင်ဘို့ဟုတ်ပဲချင်ဒီဘဝကဒီမှာလို့လို့ပြီးတာနော်ဘဝတည်ရတာကိုရံဖြစ်နေရတာဒီဘဝစာလက်မကြည့်နိုင်တော့ဘုံပူတာရှင်းဆုံးပြီဖြစ်တာသူကလားအဲ့တော့အလေးရောင်မရှိတော့မမြင်ဘူးသူကလားကျေနပ်သလားသဘောပေါက်ပြီနော်အဲ့တော့ဒီသံသရာအကြောင်းဓမ္မအလေးရောင်ကြီးနဲ့မြင်အောင်ကြည့်နိုင်ပါဝိဇာဥပပါရိနောသာလောဘောသာလောဘောဆိုတာအပိတ်အပင်အတာအစီအနှောက်အယှက်သံတရာကိင်းကင်းတဲ့ဟောသံတရာကိင်းကင်းတဲ့ဆိုတာကိုကျေလို့ရှင်မဟုတ်ဆရာတော်ခဲလို့ဟောသွားခဲ့တဲ့ဟောဒီခန္ဓာအနတ္တသစ္စာပြစ္ဆာဘုပ္ပတ်နဲ့ရှင်းပြီးတော့သစ္စာလေးပါတရားအားလုံးပါဥစဉ်လို့တော်ဘုံတို့ပိတ်ဖုံးတားစီကာဘွယ်ခန့်တားထားတဲ့အရာအလုံးတို့ရောအဟံတားရှိဖွင့်ကြပါအဲ့တော့ခင်ဗျားတို့အော်နေကြစကားလုံးတစ်လုံးကိုပဲပြန်ဆက်ကြည့်ကြခန္ဓာမိုင်းရင်ပါသစ္စာဒုက္ခသစ္စာပါဗျာဒီတစ်လုံးသဘောပေါက်ရင်ပြီးနေပြီခွဲရဘာမှမတားစီနဲ့ခန္ဓာမိုင်းရင်ဆိုတာခန္ဓာမှန်တယ်နဲ့ဒုက္ခသစ္စာပါဗျာ everybodyအဲ့တော့ဘယ်လိုခန္ဓာမျိုးပဲဖြစ်ဖြစ်နော်ဒုက္ခနာနတ်ခန္ဓာဓမ္မခန္ဓာအတုပတိခန္ဓာဒုက္ခတိခန္ဓာညွှန်းညင်တယ်လို့ညွှန်းဆိုခြင်းတယ်လို့ဆိုခန္ဓာလို့ဆိုလိုက်တာနဲ့ဒုက္ခသစ္စာလို့ပိုင်ပိုင်နဲ့တည်ရင်သူ့မှာအဟံတာပြိမ့်ပြီရှိပါဘူးဗျာဒါဖြင့်အဲ့ဒီလိုသိချင်ရင်ဒီဘဝပြီးရင်မင်းတို့နောက်လာဘယ်ခန္ဓာလို့ယူနေလဲအဲ့ဒါအာလောကဥရဘာကြီးကလာတဲ့အတန်းရှင်းလားရှင်းပါဘုရားဖြစ်ပြီးပြတ်တာပါသစ္စာဘုရားသစ္စာပါဘုရားဖြစ်သမျှတရားပြတ်ပါဘုရားပြန်ပါဖြစ်ပြီးရင်ပြတ်ပါဘုရားဖြစ်သမျှတရားမပြတ်ဘူးလို့ရှင်းပါဘုရားအဲ့ဒါအာလောကလေပါပါဘုရားပြည်စီခြင်းလိုက်တာဘုရားပါပါဘုရားဘာမှတော့စဉ်းစားတယ်ဖြစ်တယ်ဆိုရင်ပြတ်ဖို့ပြတ်မှာပါဘုရားအကြောင်းရှိရင်ဘုရားပါအကြောင်းကောင်းတော့ဘုရားပါဘုရားအကြောင်းမကောင်းရင်ဘုရားပါပုဂ္ဂိုလ်သတ္တဝါမြင်ကုန်မြင်တော့အရှင်မြတ်ကိုဒီလိုဖြစ်အောင်ဘုသူတရားလုပ်တာဘယ်သူမှမလုပ်ဘူးကွာအကြံတရားနဲ့သုတရားပါဗျာရှင်းလားပါ
ချက်မှာဘလို့မှမခံစားနိုင်ဘူးအမေတိဘာဖြစ်လဲအကြောင်းကျိုးမသိတော့ဘုမပိတ်ပင်ဒါစင်းထားတော့အဖြစ်မှန်တယ်အခါကလေးကဇေယျဒီနေ့ဝိနည်းဆိုတော့မေတော်ကမေတော်သူသတိရတယ်ပေါ့မေတော်ကြီးကမာနမတန်ကြီးစိတ်ကလည်းမတန်ချက်တယ်ဝိနည်းငါ့မှာဒီငါတော့စည်ရတဲ့လူမျိုးကဒီတော့ပါရှိချင်မအန်တီဒီဘောရာမေဒီယေကျွန်တော်မေတော်ကြီးကတို့အထူးကြောင့်တို့ပြန်တို့လည်းဆင်းရဲတဲ့လူကိုရှိတာတော့ကအများလည်းဆင်းရဲတဲ့လူတွေပေါ်ကြီးအတို့ကတို့တို့မှန်လားသူတဲ့သားလည်းပြောอยู่မကြိုက်ဟုတ်ကဲ့ဒီလိုတွေလည်းများလို့များလို့မကြိုက်ဘူးသူကိုဆင်းရဲတို့လည်းမိတ်သားပဲများများလည်းကြိုက်ပါပဲဒီကိုစီးရဲ့ဆရာတက်တဲ့ဘက်ကြည့်ရတာပဲဘာသစ္စာဘုရားဆရာပါဗျာကျုပ်တို့ချုပ်လို့မြန်ပါဘုရားဗျာကျုပ်ကလည်းမြန်လို့တက်ချုပ်နေဘုရားဗျာဒါကဘုရားပုဂ္ဂိုလ်ဒုဆိုတဲ့ကလည်းတရားဒုဆိုတဲ့ဒီနေ့ချက်ရစစကြည့်ရစစရတိုင်းမှရေးလာဖို့ပုံမြင်နဲ့စစ်စစ်ကြည့်။အော်အပိတ်ပင်တားဆီးရှိလို့ကထူးရခြင်းခန္ဓာမယေဘာသစ္စာဘုရားသစ္စာဖြစ်ပြီးဖြစ်တာဘာသစ္စာဘုရားသစ္စာဖြစ်ပြီးဖြစ်တာဘုရားအကြောင်းရှိရင်ကျိုးစီပါရဲ့ဘုရားအကြောင်းချုပ်တော့ကျိုးစီပါရဲ့လူမကြတယ်ရှိပါဗျာဒါကြောင့်ခန္တီပရမန္တဘောတိတိကတိတိခာတိခံခြင်းဟုဆိုသောခန္တီခန္တီတိခံခြင်းခန္တီသည်ပရမန္တသောတဘောအခြင်းသည်ဆိုတော့တိခံတိခံနဲ့မပြောဘူးလားဟုတ်ပါဗျာဘာလို့တိခံရမလဲဟုတ်ပါဗျာဘောမရှိတဲ့ခြေရာသူတို့ပါစက်ကုန်သာသနာကြောင့်ဗုဒ္ဓရှင်တော်ရဲ့တရားဥကြောင့်ပေါ်ပေါက်လာတဲ့ဟောဒီတရား၅ပါးခမည်းတော်တန်တန်မှာပြန်ပြီးတော့ဆွေးကြည့်လိုက်ပါပါဒီမြေရှိနေတို့နော်ခုခမည်းတော်ကျမ်းနာပါလေရှိတယ်တိခံဘာလို့ဒီလဲရောက်လာရှိခုခမည်းတော်ကိုစုံစမ်းကြမှာလားပဲချီးထွက်နေတဲ့အသေးခမည်းအားလုံးကအာယုံအာယုံမှတည်းအားလုံးကဟုတ်ကဲ့လားအဲ့ဒီလောကဓာတ်ကိုသိခံဘယ်လိုသိခံလဲအဲ့ဒါစီရလုံးလို့ခေါ်ရတာကဘာလဲဟဲ့ခိနေလုံးလို့နေလုံးလို့ကံတော့ဒါမှဖြစ်တယ်ရှင်းလားရှင်းပါရဲ့ဗျာသဘောပေါက်လားအဲ့တော့အဲ့ဒီဓမ္မလေးတစ်လုံးတစ်လုံးဓမ္မအလေးရာဝေးပေါ်လာတယ်ဆိုတာမျက်စိအမြင်ကလည်းဓမ္မအမြင်ဖြစ်ရတယ်။ဒါကြောင့်ရှုမြင်သုံးသပ်မှုအားလုံးဒီဘာနဲ့ရှင်ရ။အဲဒါကဘာလဲ။ဉာဏ်နဲ့ဥဒ္ဒရာသူတော်အတိမှန်မြတ်ဟာလေ။တရားနဲ့ရှင်ဓမ္မနဲ့ရှင်။ဟုတ်လား။ပညာသူတော်တို့အတတ်ပညာအားလုံးကိုလေ။တရားနဲ့ရှင်တဲ့ပညာတရားနဲ့ပြောတဲ့ပညာဖြစ်ရတယ်။အလေးရပါလေ။တရားအလေးနဲ့ကြည့်ယူဦးဇေနုကြည့်ရစုရလေးပေါ်လာတာစားလေးပေါ်လာတယ်အပေါင်းနဲ့ပါကြည့်ပြီးမှာမင်းပါဘုရားဘာရှာမင်းပါအလေးရှာကြည့်ရဟုတ်တယ်နော်အဲ့တော့အလေးမှာခုခမရလို့ကြည့်ရတာနေလေးလားလအလေးလားလျှက်စုံကြည့်နေလားဓမ္မအလေးဟုတ်တယ်ခဲ့အာဒီကျပြီးလို့ရမှာရှင်
ayo na ro ni na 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 ro ni bora na ba ma ma shi na ni ni na ni ya si ni na da ma sa u ti ko ke da o ba che na ga ya chi la e ro u ka lo ni chi sa chi no di ti ya ma lo ku ta bo da shi no ya ho cha lo chin sha phit po la ကျင်းရှာပေါ်လာပုဂ္ဂလကုသဏမဟောဒီအမြဲတရားတရားတော်လုံးသက်ကုသဏမဟောဒီအမြဲတရားတရားတော်ဘာဒီဘေသာဘာဒီအာရောဘာဒီအာရောဘာဒီဘယ်မှာရှိပါလဲဟုတ်ပြီနော်အဲ့တော့သစ္စာသိရင်သစ္စာဉာဏ်အဲ့တော့ဒီနေရာလေးမှာလည်းလေးဒီ ဒီကုန်းရှုပ်လှတော့ပြောရအောင်။ဣဒံဒုက္ခအရိယသစ္စာတိမိဘေကိုယ်ကိုပြောတာ။ဟုတ်ပါဘူး။ဒုက္ခအရိယသစ္စာ။ဟောဒီဒုက္ခသစ္စာယုံနာနာဘာခန္ဓာဘာ။ဒုက္ခခန္ဓာဘာကြီးဟာချမ်းသာလားဆင်းရဲလား။ဆင်းရဲပါဗျာ။ဆင်းရဲတဲ့တရားတသက်တယ်။နော်။ဒုက္ခဆိုတာဆင်းရဲတာသစ္စာကအမှန်တရား။ဟုတ်ပြီနော်။သိနေတာကညံ။ အဲ့ဒီသစ္စာကိုသိတဲ့ဉာဏ်ပါတယ်သစ္စာကိုသိတဲ့ဉာဏ်သစ္စာဉာဏ်စင်းရဲတာကိုစင်းရဲတာလို့သိသစ္စာဉာဏ်ဟုတ်ပြီနော်အဲ့ဒီစင်းရဲတဲ့ဉာဏ်ဟာအလုံးစင်းရဲတဲ့ဉာဏ်လားခန္ဓာရလို့စင်းရဲတယ်ခန္ဓာရလို့စင်းရဲတာဟုတ်ပါဘူးဒုက္ခသမိဏတောပိယဟုတ်ကိုခင်ယဟုတ်ကိုညာတာမဖက်အလင်းသစ္စာတတော်တော်ဒီကောင်ဟုတ်ကဲ့ ตันตาปะโลกิเลสามีทุกขะมีโยอิอิตอกลองหะเมะอะลองคายาจิติตะกองหอกะล่ะกิเลสามีเนี่ยลองนี่เลยกิเลสามีลองจริงกิสสะจองซินเยเลยหอกะล่ะขันธามาปาลาเนี่ยชาติมีสรามีญาติมีมรณามีโยบ่ป่าวล่ะเอ้ยมีนี่ลองนี่ดูเลยใช่ครับหอกะล่ะเตตะตอ အဲ့ဝိပ္ပိနာမှာတော့ငဘောခန့်ခံမတည်နိုင်လို့လေဖြစ်လာတယ်ရုပ်တရားနဲ့ဖြစ်လာတာဖြစ်ပြီးဖြစ်ပါဗျာနာတရားနဲ့ဖြစ်လာတာဖြစ်ပြီးဖြစ်ပါဗျာအဲ့တော့ဖြစ်နေတာကိုချမ်းသာတာဆင်းရဲတာဆင်းရဲတာဖြစ်နေတာကိုဆင်းရဲတာဒါကမှဖြစ်ချင်းကိစ္စဖြစ်ချင်းကိစ္စ ဒီကိစ္စနော်စင်ရဲ့ကိစ္စနော်စင်ရဲ့ဘုတ်တက်တက်ကိုဖြစ်လာတဲ့ဒီခန္ဓာဟုတ်ကလားဒီခန္ဓာဖြစ်ပေါ်လာရခြင်းဒီဘာဖြစ်ဖို့တက်တက်ဟုတ်စင်ရဲ့ဘုတ်တက်တက်ညလာတဲ့ခန္ဓာပါလားယုတ်ကံပါလားလို့သိကိစ္စနော်ဟုတ်ကဲ့ကိစ္စနဲ့ကျတော့တံခေါ်ပဏိတံဒုက္ခအရိယသစ္စာပရိညာန်တိမေဘေကဝေပရိညာန်တိပိုင်းစားပြီ ဒီဟာဟာလေအာသာဘာသာဘုရားဆိုကိစ္စဉာဏ်နဲ့နော်ဝိပရိတမထအမြဲတမ်းသိစေတယ်လို့ဘာသစ္စာဘုရားကိရတာမိကေတောင်းလို့ဘုရားအာမံပြုပြင်ရလို့ဘုရားအာမံပြည့်စုံတယ်လို့ဘုရားအဲ့တော့ကိစ္စကိုဒီတော့ပြောလို့ဒီပေါ်မှာဒီဒုက္ခသစ္စာပေါ်မှာတာယာတက်ညီခြင်းရှိအောင်လားရှိပါဘူးမရှိတော့ဘူးဆိုတော့မှ ဒံခောပဏိတံဒုက္ခအရိယသစ္စာပရိညာတံတိမေဘေကဝေပရိညာတံတိအစုံစုံတိပိုင်းခြားသိသွားပြီအဲ့တော့ခုနမေလို့ဖြေတဲ့စကားလုံးပြောသွားခန္ဓာမှန်ရင်ဘာသစ္စာဘုရားသစ္စာဟုတ်အစုံစုံတိနောက်ကဘယ်ခန္ဓာဘယ်လိုအရာမျိုးမှာဘာလို့မက်เสียတတ်မက်เสียတတ်တတ်เสียရှိပါဘူးတော့လက်ရှိခန္ဓာဘာသစ္စာ ပရိညာတံတိပရိညာတံတိအပိုင်းချပိုင်းနိုင်နိုင်တိကျိကိစ္စကြီးတည်နေတဲ့ဉာဏ်နဲ့ခန္ဓာပေါ်မှာကတ်တည်လို့ဆိုတော့ခုနကသမုဒိယကိစ္စကိစ္စကြောင်းကြီးများတော့နော်အဲ့ဒါသမုဒိယကိစ္စမှာလဲသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဆိုပြီးရှိတယ်အဲ့ဒါသမုဒိယကိစ္စဒုက္ခသစ္စာအကြောင်းအရာအမှန်တရားဒီခန္ဓာဒုက္ခဘာလို့ဆိုလို့သမုဒိယကြောင်းနော်နန္ဒီရာဂသာကရတ္တနာဘိနန္ဒီဒီတနာနဲ့နန
အဲ့တော့ကတ္တဉာဏ်နဲ့အဆုံးရောက်သွားပြီဆိုတော့သမုဒိယသစ္စာကမဟာတပ္ပကိစ္စပေရမကိစ္စတွေကဒုက္ခသစ္စာကိုပိုင်းခြားသိလိုက်တဲ့ဉာဏ်နဲ့တည်းဣဒံဒုက္ခအရိယသစ္စာမဟာတပ္ပံတိမေပိဋကဝေပါရတဲ့မဟာတပ္ပံမဟာတပ္ပဆိုတာလို့ပေရပါတော့မယ်အဲ့ဒါမဟာတပ္ပကိစ္စဒီဟိုကကတ္တဉာဏ်ဒုက္ခသစ္စာကကရင်ရောက်တည်တဲ့တည်းနဲ့ဘာတပ်ပယ်ကြီးသစ္စာလဲတမြန်နေတယ်။ဘာလို့လဲဆိုတော့ဒုက္ခသစ္စာကိုပိုင်းခြားသိပြီဆိုရင်ဒီပုဂ္ဂိုလ်ကနောက်လာဒီပေါ်မှာကတ်နေတယ်။ရှိပါဘူး။အေးဒုက္ခသစ္စာကိုပိုင်းခြားသိတဲ့ညာကုခန္ဓာရဲ့ယုံနာတော်ဖြစ်ဖြစ်လို့ရှိဖြစ်ဖြစ်မြင်ဖြစ်ဖြစ်တော့ဖြစ်ဖြစ်တော့ကြောက်လာ။အဲဆုံးဆိုတာကယုံလေးကြီးတော်တော်ဖြစ်ပြီးရော။နာမည်ကြီးတော်တော်ဖြစ်ပြီးရော။ကျိလိုက်တယ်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 က
ဟုတ်ပြီနော်အပြုအရောပေါက်ကြနေအောင်ပြညာတစ်ချက်ခဲ့ဒုက္ခသစ္စာကိုဖိုက်ချတဲ့တဲ့ဒုက္ခသစ္စာဖယ်လိုက်တဲ့တစ်ချက်ခဲ့အဲ့ဘုသူကြီးဆိုတာကတော့ဒုက္ခအရင်ပြောမိတဲ့ဟာအရင်ပေါ့ကွာသဘောပါလားတန်ကြီးကုန်ရမယ်ဒီစားမှာအဲ့တော့ပိုင်းခြားသိတတ်ပြီဆိုတာနဲ့ကိတ္တဉဏ်ဆိုင်ပြီဆိုတော့ဒီရောဏမျက်မှောက်ပြုခြင်းကိစ္စလည်းပြီးသွားပြီ။မေတ္တာသစ္စာပွားခြင်းကိစ္စလည်းပြီးသွားပြီ။အဲ့တော့ဘောဓဘာတိမေဘောဓဘာတိကိုဒါလည်းပေါ်လာရောစက်ဖို့ဘုရားဘာတိဉာဏ်ဘုရားဘာတိဉာဏ်ဘုရားဘာတိဝိညာဘုရားဘာတိအာလောကဘုရားဘာတိဆိုပြီးတော့အဲ့ဒီတရားနာတော့ကိုယ်ပိုင်ရောက်အမြင်တရားချေရှားပေါ်နေတိုင်အောင်ကျိုးစားရအောင်ဘုရားဘုရားအကျယ်အသေးစိတ်ကြာဖြည်းဖြည်းချင်းလာတယ်ဘုရားဘုရားနာမည်ဘုရားဘုရားလက်ဆောင်အားလုံးကြည့်တယ်လားဘုရားဘုရားတရားနာပါကိုယ်တန်တာတကယ်ပေါ်လာမှာဟုတ်ပြီနော်အားလုံးပြည်ဒီတရားနာနဲ့တွေ့ကြုံဘုရားဘုရားပေါ်ပေါ်ဆက်လာဘုရားဘုရားတရားနဲ့တိုင်းရေးစီပွားရေးလူကြီးနိုင်ငံရေးဆိုတာတကယ်တော့ပါဠိကကိစ္စအကြောင်းကျိုးတရားတွေရတန်တရားမှာပို့ပြထားတဲ့အကြောင်းတိုင်းပဲလာနေမှာကျေနပ်ဆရာလည်းရှိဘူးကျေနပ်ဆရာလည်းရှိတယ်ဒီလာမှာလေးဒီမှာဆုံးဆုံးစီပါဒီလာမှာဆရာပါဗျာအားလုံးကိုတာမှာတန်တရားရဲ့ဆွေတော်မျိုးတော်ကြီးနော်အဲ့ဒါကျေးဇူးရှင်တွေနဲ့ဒီကဒီတရားလေးတွေကိုစီကိုစီအမြင်တရားတွေရရှိကြပါစေလို့ဆန္ဒပြုရင်းနဲ့ခန္ဓာမယံဘာသစ္စာဒုက္ခသစ္စာပါဗျာဣဒေယံကခန္ဓာသစ္စာပါဗျာသီလကဒုညသစ္စာပါဗျာခန္ဓာမလာရကဒုညသစ္စာပါဗျာသစ္စာဘယ်ချက်ကဣဒေယံပါဗျာဒိဂရသစ္စာတွေချက်နေတဲ့ကိမ္မသာတိတဏှာဝတ်တွေးမှလောကင်းနိုင်မှာဖြစ်တဲ့ပြဗမိမနေရောဘဘသာသောတိမလျှော်သောဇွဲလုံးနာဝရိယကိုလက်ကထားပြီးတော့ဒီဘဝဒီခန္ဓာဒီကန္နာကလည်းကျွတ်တော့ထမြောက်နိုင်အောင်မမေပလျော့ဘောဆာတဲ့တတိဖြင့်အစဉ်ကြိုးစားအထုတ်ကြရဲ့ကိုစီကိုငါအမြင်တရားချင်ရှားပေါ်ပေါက်ကြပါစေလို့ဆန္ဒပြုရင်ဒီညဒီညနဲ့ဒါကြလို့ဟေးဆန္ဒနဲ့စကောဘုရားပါလေးလေးဖြစ်အောင်ကြိုးစားကြည့်ဒီမလင်ခွေတိုင်းတိုင်းလူစုတိုင်းနဲ့သက်သက်လို့ထိုင်ပါတို့တော့ခမမနာအောင်မမနာလက်ဘဝနှစ်ပါးရှိလက်မဖြစ်ခြင်းကြည့်ပါအိဒံဒုက္ခအရိယသစ္စာတိမေမေကွေဟိယာယာဒီတရား၅ပါးကိုနှလုံးသွင်းပြောလို့ဉာဏ်လေးတိုးပါလို့ဒီနေ့လူကကမာလို့လေဦးဇင်းရဲ့ဝိညာဉ်နော်အခါသမယမှာတန်ရာရဲ့
အကြောင်းအကျိုးဆွေတော်မျိုးတော်တွေပြီကုသိုလ်ပွဲကိုပါဝင်အတူရှင်ရွေးရတဲ့တရားတော်မှာသူကျေးဇူးဆက်တဲ့အနေနဲ့ဟောရင်တရားလေးနားလို့ကုသံတာပိုင်ပိုင်နဲ့နဲ့တင်းတင်းရှားရှားဖြစ်ပေါ်ပြီးတော့အန္တရာယ်ကင်းပေးခြင်းလို့ဟောရင်ခန္ဓာလေးနဲ့ဒီတခန္ဓာဒီဘဝမှာဒုက္ခဆက်ငြိမ်းနေတော့ကျူးစားခြင်းပါတတိလက်တော်ပါဆက်ပါစေအန္တိအန္တိသန္တာရသန္တာရဝတ္တဒုက္ခတော်ဝတ္တဒုက္ခတော်ဘောဇနာခန္ဓာဘောဇနာခန္ဓာဣမံဣမံသပရိဝါရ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 စိဝရံစိဝရံသံဃတ္တသံဃတ္တဒီမံဒီမံရှင်မယရှင်မယဒီတော်ဒီတော်ဒီတော်မာလူတိသောမာရုတိသန္တရာသန္တရာဝစီယေဝစီယေဒုက္ခဘောမာဒုက္ခဘောမာသုလုလို၍သုလုလို၍ပြီးတော်တို့ဤပြီးတော်တို့ဤတဏ္ဍရှိသောတဏ္ဍရှိသောသင်္ကန်းနှင့်တကွာသင်္ကန်းနှင့်တကွာခြိဖနာခြိဖနာအစရှိသောအစရှိသောခြံအယံခြံအယံဒုဝေဝတ္ထုဒုဝေဝတ္ထုအစုစုကိုအစုစုကိုမြတ်စွာယသသာယအမှုရှိသောအမှုရှိသောပရိယာပရိယာအန္တရာတော်အန္တရာတော်ရှင်ရတုအာရှင်ရတုအာဈိမန်း၍ဈိမန်း၍ဒုက္ခမအိဒုက္ခမအိရှင်ဗျာရှင်ဗျာဒိဋ္ဌိပုံညာဒိဋ္ဌိပုံညာနိဗ္ဗာန်သံနိဗ္ဗာန်သံပစ္စယောပစ္စယောဟောတုဟောတုသာဓုမဟုဇာစက္ကလူလန်းဒီစီစဉ်မှာဆရာတော်ရှင်ပြည့်ရယ်လူရှင်ရဖြစ်ကြတော့ဆရာတော်ဦးသူမင်္ဂလာအမှုထား၍တပည့်တက္ကသိုလ်တော်မများနှင့်တရားဟောနာခရိယသားမိများမှစုပေါင်းလူလန်းတွေ23ဝင်းခရတော်ဘာတော်ချက်ကြီးဒီကွယ်လွန်သူဦးအောင်ဖြူမယားရည်စူး၍ဒေါက်ခင်သန်းတို့ပိုင်ဆောင်ရေးမိသားစုမှလူလန်းတွေ30ချက်ကြီးဒီသစ္စာမန္တရာယအသင်မိသားစုများမှလူလန်းတွေငါးသိန်းချက်ကြီးဒီကိုခင်စောလတ်မိုက်ကြီးဝင်မိသားစုမှလူလန်းတွေငါးသိန်းချက်ကြီးဒီဥဟလီဒေါ်ကောင်မိသားစုမှလူလန်းတွေ3သိန်းချက်ကြီးဒီဥသိန်းကြီးသောသူတော်မိသားစုမှလူလန်းဝင်တသိန်းချက်ကြီးဒီဝတ္တိအဖွဲ့အစ်စိန်မှလူလန်းဝင်တသိန်း5000ချက်ကြီးဒီဒနသစ္စာဆုံးမမိသားစုမှလူလန်းဝင်တသိန်းချက်ကြီးဒီဥရှုခေမိသားစုအေးမောအရာမှလူလန်းဝင်တသိန်းချက်ကြီးဒီတမိုင်းမြို့နယ်မှာတရင်းလျောက်တို့မှလူလန်းဝင်5000ချက်ကြီးဒီစုစုပေါင်း62,900ချက်ကြီးဒီအားတဲ့ဒီလုံးစီရောမြကြီးခေါပကအဖွဲ့ဒုဗရာနှင့်ဦးကျော်ရေးမှစက္ကလူနာမေဝါယံနှင့်ဆရာတော်ဤကျပိယကာလကအဖြစ်တဲ့ဒီလုံးစီရောမြကြီးခေါပကအဖွဲ့ဗန္နာယိအဖွဲ့ဝင်ဦးစုံဤမှဆောင်ရွက်ပေးပါယံလေးစားစွာပန်ကြားပါရခင်ဗျာအလုံးအယုပ္ပတ်ဆိုရှင်ဘိယရှင်ဘိယဒီတော့ဒီတော့ဒီတော့ပါလို့ဒီဒီတော့ပါလို့ဒီသန္တရာသန္တရာဝစီယေဝစီယေဒုက္ခဘောမှာဒုက္ခဘောမှာချွတ်လွတ်လို့၍ချွတ်လွတ်လို့၍ဒီတော့တို့ဤဒီတော့တို့ဤလက်နာရှိသောလက်နာရှိသောဘဝကံမှာဘဝကံမှာဒုဝေဝတ္ထုဒုဝေဝတ္ထုအစုစုကိုအစုစုကိုသာသနာတော်အားသာသနာတော်အားသောတိရသောသီလကုသိုလ်၊ပွားများရသောဘာဝနာကုသိုလ်၊စာတိကုသိုလ်အစစတို့တွင်ရေဆက်သုံးချက်အမြပြုလိုပါရန်ခြေတော်ဆုံးဥက္ကဋ်၏တ
ောင်းပန်ရှာဘတ်အပါဒီဆရာတော်ရှင်ပြည့်မြတ်ဗျာကဲဇေလတော်တော်ပြုခဲ့ပြီဒီ၃ရက်ကပြုခဲ့ရတဲ့ကောင်းမှုကိုအားလုံးအာယုံပြုပြီးတော့အမြတ်တတော်ဝိနည်းရလို့လည်းပြုပြီးတော့လည်းထပ်တူထမ်းရရရှိပြီးသစ္စာနဲ့ဝတ်နေကြပါစီဓမ္မအလင်းရောင်ရကြပါစီလို့နော်မေတ္တာရှိတာဒုက္ခရှိရှာပြီးတော့အမြတ်ကုသိုလ်ပြုလို့ရတယ်။အဲ့တော့ပြီးတော့အမြတ်မောင်ကြီးကိုစေတ္တတော်ဟောလို့တွေ့ဒီဘုရားရရှိတာနဲ့ကိုယေရှုရှင်ဘုဟုဆရာတော်ဉာဏ်ကြီးရဲ့ကျေးဇူးတော်ကြောင့်အရိယသစ္စာတရားနည်းသစ္စာလေးပါးတရားမျိုးကိုကိုစေတ္တတော်ဘောင်းတို့တို့ရဲ့အသိဉာဏ်လောက်ကလေးနဲ့ထိတွေ့သုံးဆောင်ပွဲရတာပါအမတန်ကြီးစုများတဲ့ဘဝတစ်ခုကျူးလို့လေတဲ့ဆန်ဆန်ကိုဦးဇေလို့ကိုတုံးကြည့်ဘာဖြစ်လို့လဲဆိုတော့ဒီလိုသစ္စာနဲ့တွေ့တဲ့ဘဝရောက်အောင်ဘဝများစွာတန်တရာကဘုရောဟောဦးဇေလို့ယဉ်နေပြီပါဒါနပါရမီတွေသီလပါရမီတွေသစ္စာပါရမီတွေဒိဋ္ဌာပါရမီတွေဒိဋ္ဌမပါရမီတွေအစရှိတဲ့ပါရမီ10ပါးသူတော်ကောင်းတို့လည်းဖြည့်ကျင့်နေကြတန်ဖိုးရှိတဲ့ဘဝတစ်ခုတိုက်ဆိုင်လို့ရောက်လာပုံဘူးလို့ကျွန်တော်ပြတာအချောင်းခိုင်ခိုင်လုံလုံရှိခဲ့တယ်ဒီနေ့အကျိုးတရားနဲ့ဆက်ဆက်ပြီးတော့ပြုအဲ့တော့ကိုယ်တန်ဘိုးကလေးကိုကိုမေ့မသွားချင်ဘူးတစ္ဆန်တိတဲ့ဘဝတော့မြင့်မြတ်တဲ့တန်ဘိုးရှိတဲ့ဘဝကောင်းမွန်တဲ့ဘဝမရှိဘူးအဲ့ခုနကပေါ်ခဲ့တဲ့တရားလေးကအကြောင်းအရာလည်းပဲပြန်ပြီးတော့ရှင်းထိုးကြည့်ရင်ဟောဒီစကြဝဠာမြတ်စွာဘုရားရှင်ကိုလို့ဆိုတာအရှင်မြတ်ကြီးလို့ဆိုတာစကြဝဠာတိုက်တောင်းဟာမြတ်စွာဘုရားရဲ့အာဒီနဇက်အောက်ကိုရောက်လာအဲ့တော့ဒီစကြဝဠာတိုက်တောင်းခြင်းမှာတရားဥဒ္ဓမစကြကိုနာနိုင်တဲ့အစွမ်းရှိတဲ့ဘယ်လောက်ဘုရားဟုတ်ဘူးလားဒါဆိုတရားကိုအအူးဆုံးလက်ခံနိုင်တဲ့ပုဂ္ဂိုလ်ငါးယောက်ပဲရှိတယ်ဒါတော့ဒီရဲ့ဖော်မတရားဝင်တယ်ဟုတ်လားနာဘိခလုတ်တိုင်းနာဆုံးနေတယ်လို့များအောင်ပြန်ပါပါဘဝများစွာသံဃာကအချိုးအချိုးပြုတ်ခဲ့ဘူးတော့ကုသိုလ်ပါရမီအချိုးရောနော်ဥစဉ်လို့ပြောပါဦးဥစဉ်ကလည်းခေါင်းတိုင်ပြောနေတယ်ဘဝကျမတို့ကလည်းနိုင်နေတဲ့ဘဝလာပြီးတော့ဆုံးပြေးကြပါပါအဲ့ဒီသစ္စာတိရဲ့ဘဝကိုဘာနဲ့မှမလဲတဲ့အကောင်းဆုံးကုဘုကိုပါတိကြည်လည်ကြည်လည်ဆက်ကုန်ဥဒ္ဓပါတိဉာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိညာဥဒ္ဓပါတိအာလောကဥဒ္ဓပါတိဆိုတရားလေးညာလို့နှလုံးသွင်းနော်ဒီအိုဆုံးလာလေးခံခံပြီးကြည့်ဓမ္မအလေးရောင်ကြီးနဲ့ရှင်းရှင်းပြီးကြည့်လောဘဖြစ်မခံနဲ့ဒေါသဖြစ်မခံနဲ့မောဟဖြစ်မခံနဲ့သီလသမာဓိပညာအစိုးရအခါဒီတိုင်းကပွားရတို့ဘဝတို့မကြည်နှက်စရာရှိပါဘူးရှုပ်ရရှိပါဘူးရှုပ်ရဟုတ်ဒီနေ့ကောင်းမှုကုသိုလ်တွေအားလုံးပါလေခန္ဓာတရားရဲ့ဒုက္ခကြီးကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိမြင်ပြီးတော့ယုံမုံကြီးငွေတော့မျက်လုံးဖြင့်နောင်ဒီလိုခန္ဓာမျိုးကနေကျွတ်လို့ထွက်မြောက်ပြီးတော့ခန္ဓာချုပ်ရင်းယုံသိရမှာဘက်ပုံလေးပါရပါစေကြောင်းနော်စုံမကောင်းနဲ့ရည်စချင်ပါဘူးကျေးဇူးပါဆုအရှင်ဘုရားအရှင်ဘုရားမိတော်မိတော်မာလို့သည်မိတော်မာလို့သည်ယနေ့ယခုယနေ့ယခုရန်ကုန်တိုင်းရန်ကုန်တိုင်းဟောပြီးညွတ်နေဟောပြီးညွတ်နေဘန်ဘွေကုန်ချီရွာဘန်ဘွေကုန်ချီရွာတရားလမ်းတရားလမ်းမင်္ဂလာတိုင်းမင်္ဂလာတိုင်းဟောပြီးဟောပြီးဘုရားတရားရှင်နေဘုရားတရားရှင်နေလုပ်ငန်းရှင်လုပ်ငန်းရှင်ပြန်ပွားရေးတရားဌာနတွင်၌ပြန်ပွားရေးတရားဌာနရဏနာယကရဏနာယကဆရာတော်ဘုရားဤဆရာတော်ဘုရားဤဝိသံတဝိသံတမင်္ဂလာမင်္ဂလာဒုညတဒုညတသာသမယနိုင်သာ
တို့ကြရတော့ကုတို့ကြရတော့ဒါနကုတို့ဒါနကုတို့သောတိရတော့သောတိရတော့ဒီနာကုတို့ဒီနာကုတို့ဝါမြရတော့ဝါမြရတော့ဘာဝနာကုတို့ဘာဝနာကုတို့ကောင်းမှုအဆုစုသည်ကောင်းမှုအဆုစုသည်ခန္ဓာဝတ်မှာခန္ဓာဝတ်မှာကျွတ်လွတ်လို့၍ကျွတ်လွတ်လို့၍ကျွတ်လွတ်ကြပါကုန်၏ကျွတ်လွတ်ကြပါကုန်၏ဘုဒ္ဓကောင်းမှုဘုဒ္ဓကောင်းမှုအဆုစုသည်အဆုစုသည်စင်ရဲ့ခတ်သိစင်ရဲ့ခတ်သိဣဉ္ဇိယမံဣဉ္ဇိယမံယန္တိပန္နာယန္တိပန္နာရောက်ရာရောက်ကြောင်းရောက်ရာရောက်ကြောင်းအထောက်အပံ့အထောက်အပံ့ဖြစ်ပါစေသာဖြစ်ပါစေသာအရှင်မြတ်ဘုရားအရှင်မြတ်ဘုရားဒီကောင်းမှုတို့ဤဒီကောင်းမှုတို့ဤအဖို့ဘာသာကိုအဖို့ဘာသာအထူးအဖြင့်အထူးအဖြင့်မိခင်ဖခင်မိခင်ဖခင်ယေရှုရှင်တို့အား၎င်းယေရှုရှင်တို့အား၎င်းဆရာသခင်ဆရာသခင်ယေရှုရှင်တို့အား၎င်းယေရှုရှင်တို့အား၎င်းဒီတရားပွဲတို့ဒီတရားပွဲတို့ကြွရပါတော့ကြွရပါတော့ဘုရားနာပရိသတ်တို့အား၎င်းဘုရားနာပရိသတ်တို့အား၎င်းအတိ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 သူတန်းကြတော့သူတန်းကြတော့အမှုရှင်တို့အား၎င်းအမှုရှင်တို့အား၎င်းဝိယဝစ္စာဝိယဝစ္စာဆောင်ရွက်ကြတော့ဆောင်ရွက်ကြတော့ကုသိုလ်ရှင်တို့အား၎င်းကုသိုလ်ရှင်တို့အား၎င်းတိတော်တို့ဤတိတော်တို့ဤကောင်းမှုအဖို့ကိုကောင်းမှုအဖို့ကိုမျော်လင့်တောင်းတာမျော်လင့်တောင်းတာဆောင်စားလည်းရှိတော့ဆောင်စားလည်းရှိတော့ဘဝအဆက်ဆက်သတ်ပင်ကြတော့သတ်ပင်ကြတော့ဘူဟောင်းဘွားဟောင်းဘူဟောင်းဘွားဟောင်းဒီဟောင်းဖဟောင်းဒီဟောင်းဖဟောင်းဆွေမျိုးမိတ်ဆွေတို့နီးဆွေမျိုးမိတ်ဆွေတို့နီးလက်ရှိဘဝလက်ရှိဘဝဘူဆောင်နံဘူဆောင်နံအိမ်ဆောင်နံအိမ်ဆောင်နံရက်ွက်ဆောင်နံရက်ွက်ဆောင်နံညိုနေဆောင်နံညိုနေဆောင်နံဘောဆောင်နံဘောဆောင်နံကောင်းဆောင်နံသောနာသောနာဘေလေသမုဒ္ဒယာသောနာဘေလေသမုဒ္ဒယာသောနာဘုံမစုဘုံမစုဘာသာတစုဘာသာတစုယုတ်ကစုယုတ်ကစုသမျက်နှာကောင်သမျက်နှာကောင်ဘောင်းတို့အား၎င်းဘောင်းတို့အား၎င်းသာသနာတော်အားသာသနာတော်အားဆောင်းလျှောက်ကုန်သောဆောင်းလျှောက်ကုန်သောသံဃာတော်ญาณิตะกวาสิญญาณิตะกวาลุณะญาสวาลุณะญาสวาอัตวาลุอาลกาอัตวาลุอาลกาณัตถุตะนีณัตถุตะนีปัญญามิอาลกาปัญญามิอาลกามะเยรุตะนีมะเยรุตะนียัมมะมิอาลกายัมมะมิอาลกาเยเยตะนีเยเยตะนีปิสิณมิอาลกาปิสิณมิอาลกาသုလောကပါလာသုလောကပါလာနမိတိ၄ပါးနေနမိတိ၄ပါးနေ32ဘုံ32ဘုံခြင်းလေကုန်သောခြင်းလေကုန်သောဒုခိတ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 ာသတ္တဝါဘောင်းတို့အားသတ္တဝါဘောင်းတို့အားကုသိုလ်အမြတ်ကုသိုလ်အမြတ်ဝိဝိငါပါကုန်၏ဝိဝိငါပါကုန်၏ဘုဒ္ဓသတ္တဝါอัญญาอัญญา
ညာယူလာ